မောင်လိုင်းပြမထွက်နဲ့ဒီစကားကိုဒေါဂီတာဘိုးဘွားကြီးရအတွင်မှာတဖောက်ဖောက်ပြောဆိုခဲ့ကြပါတယ်။မြည်သည့်ချင်းကစပြီးတော့အခုလိုမျိုးပြောဆိုခဲ့ကြတာကိုအတိအကျမသိပေမဲ့ဒီစကားရဲ့မှန်ကန်မှုကိုတော့ဘယ်သူမှတန်တရားမရှိကြပါဘူး။ဒေါဂီတာဘိုးဘွားကြီးရအတွင်မှာအဖွားစစ်ကတောင်နှမြောင်အနောက်ကိုတပြေးပြေးချင်းတိုးဝင်နေတဲ့စီးစာနေလုံးကိုကြည်ပြီးတော့ဇိုးရိမ်ပူပန်မှုတွေစတင်ဖြစ်ပေါ်လာပါတယ်။နေဝင်သွားပြီးတော့နောက်ဆုံးလက်ကျန်နေအောင်ပြောက်ကွယ်သွားတဲ့အချိန်မှာတော့တလောကလုံးရုပ်ကြီးစိတ်ငြိမ်ကြသွားပါတယ်။မိသည့်အတမမကြားရတော့ပါဘူးအမောင်တို့ကလည်းအနောက်ဘက်စီကနေပြီးတော့တရွေ့ချင်းကပ်လာပြီးတော့သူ့ရဲ့လမ်းကြောင်းတစ်လျှောက်မှာရှိနေတဲ့တောင်တန်းတွေမြေပြင်တွေနဲ့တစ်ပင်တွေအားလုံးကိုဝါမျိုးသွားပြီးတော့ဒေါဂီတာဘိုးဘွားကြီးရွာတစ်ခုလုံးကိုဖုံးလွှမ်းသွားပါတယ်ဘိုးဘွားကြီးရွာရဲ့တောင်လေတောင်မှာတော့ကြောက်ရွံ့ထုလေးခုကမမမမရိုက်တီလျက်ရှိပါတယ်အဲဒီရုပ်ထုတွေကလည်းလွန်စွာတက်တန်းရင်းနေပြီးတော့အဆက်ပြောက်တွေစွန့်ထင်းနေပါတယ်၎င်းတို့ကတော့ဘယ်သူကထုလုပ်တယ်မိသည့်ချိန်ကရှိခဲ့တယ်ဆိုတာကိုပဲအဖွားစစ်ပင်မသိပါဘူးအမောင်တို့ကြားရောက်လာတဲ့အခါမှာတော့ကြောက်ရွံ့ထုလေးခုတန်းကနေပြီးတော့ခက်ပြပြော့အလင်းရောင်တွေထွက်ပေါ်လာပါတယ်ကြောက်ရွံ့ထုတွေကလည်းအလင်းရောင်တွေထုတ်လွှတ်နေတာကိုမြင်တော့အဖွားစင်းနဲ့ရွာတွေကဘိုးဘွားတွေကလည်းတက်ပြင်းချနိုင်ပါတယ်အပြင်ဘက်မှာတော့အမောင်တို့ကတိတ်တဲလာပါတယ်ဒါပေမဲ့ရုပ်ထုတွေကအလင်းရောင်ကြောင့်ဒေါဂီတာဘိုးဘွားကြီးရွာကဘေးကင်းနေပါတယ်ရုတ်တရက်အဖွားစစ်ကလည်းနားဆွဲလိုက်ပြီးတော့အန်အော်တကြီးနဲ့အော်ဟစ်လိုက်ပါတော့တယ်အားလုံးနားထောင်ကြအောင်အပြင်ဘက်မှာကလေးတယောက်ငိုးနေတယ်သူရဲ့ဘေးမှာအဖိုးကြီးမာကလည်းကောင်းရမ်းပြီးတော့ပြန်ပြောလိုက်ပါတယ်မဖြစ်နိုင်ပါဘူးနေဟိုဟာရီရဲ့အတန်ကြားတာနေမှာပါအာတကယ်ကလေးငိုနေရထင်တယ်နားကန်နေတဲ့အဖိုးအိုကလွယ်လို့ကျန်တဲ့အဖိုးဘွားတွေအားလုံးတယောက်မျက်နှာတယောက်ကြည့်လိုက်ကြပါတယ်ကလေးတယောက်ရဲ့ငိုတန်းကလည်းရောပြင်ပတ်အမောင်တူတဲကောင်းနေပြီးတော့ပဲ့တင်ထက်လာပါတယ်ဒေါဂီတာဘိုးဘွားကြီးရွာကလည်းဒီလောက်ခေါင်သေးတဲ့နေရာမှာရှိပါလျက်နဲ့ဘယ်လိုကလေးတယောက်ရောက်လာရတာလဲကျုပ်သွားကြည့်မယ်အဖွားစစ်ကလည်းဆဲလို့ရှားပြီးတော့ရွာတော်ကရုပ်ထုတစ်ခုစီကိုခြေပြားထောက်ပြီးတော့ပြေးသွားခဲ့ပါတယ်အဖိုးကြီးမကလည်းနောက်ကနေပြီးတော့ချက်ချင်းပြေးလိုက်လာပါတယ်နေယူနေလားအဖွားကြီးစစ်မောင်နေတဲ့အချိန်ရွာပြင်ထွက်ရင်ကိုသေးတယ်ကိုတူးတာနဲ့အတူတူပဲအမောင်လေးကဟိုဟာရီကကြောက်ရွံ့ထုတွေကိုကြောက်ကြပါတယ်တော့ဒီကြောက်ရွံ့ထုတစ်ခုယူသွားရင်ကျုပ်တော်တော်နဲ့တေးမှာမဟုတ်ပါဘူးအဖွားစစ်ကလည်းကိုကိုငိုကိုင်းပြီးတော့ကြောက်ရွံ့ထုတစ်ခုကိုမရမကလောက်ပါတယ်ဒါပေမဲ့သူကလည်းခါကုန်းကြီးဖြစ်နေတော့ကြောက်ရွံ့ထုကိုမြေကြီးပေါ်ကနေပြီးတော့မမသေးနိုင်ပါဘူးအဖိုးကြီးမကလည်းကောင်းခါပြီးတော့ပြောလိုက်ပါတယ်ပေးငါသိပေးမယ်တခြားဒေါဂီတာဘိုးဘွားတယောက်ကတော့ထောင်းနေနဲ့ရှောက်လာပြီးတော့ပြောလိုက်ပါတယ်အဖိုးကြီးမခင်ဗျာလက်တစ်ဖက်တည်းနဲ့ဒီကြောက်ရုပ်ထုကိုအကြာကြီးတဲနိုင်မှာမဟုတ်ဘူးကျုပ်ကလက်နှစ်ဖက်စလုံးရှိတယ်ပေးကျုပ်သေးတာပူကောင်းနေမယ်အဖိုးကြီးမကလည်းသူ့ကိုစိုက်ကြည့်ပြီးတော့ပြောလိုက်ပါတယ်မင်းရဲ့ထော့ချိုခြေထောက်နဲ့လမ်းတော်မှာကောင်းကောင်းရှောက်နိုင်ပါမလားငါလက်တစ်ဖက်တည်းကြံတော့ပေမဲ့အဲ့ဒီလမ်းနဲ့ကြောက်ရုပ်ထုကိုကောင်းကောင်းသိနိုင်သေးတယ်သူကလေးခြေထောက်နဲ့ဖက်ကိုမြဲမြဲရက်ပြီးတော့လေးလက်နဲ့ကြောက်ရွံ့ထုကြီးကိုကျန်တဲ့လက်တစ်ဖက်တည်းနဲ့မားလိုက်ပါတော့တယ်အဖွားကြီးစစ်သွားကြစို့ကျုပ်ကိုတောက်ဘွားကြီးလို့ခေါ်တာရက်စံတရုတ်စကားမှာတော့အဖွားကြီးစစ်ဆိုတဲ့စာလုံးနဲ့တောက်ဘွားကြီးဆိုတော့ကအတန်ထွက်တူပါတယ်ထော်ကျရွှေအားနဲ့ကျန်တဲ့သူတွေတတိထားကြရွာတွေကရုပ်ထုတစ်ခုရောသွားမှာဆိုတော့အမောင်တွေကဟိုဟာရီကဝင်မလာစေနဲ့အဖိုးကြီးမောင်နဲ့အဖွားဆေးတို့ကလည်းဒေါဂီတာဘိုးဘွားကြီးရွာကနေပြီးတော့ထွက်လာတဲ့အခါမှာတော့ထူးဆန်းပြီးတော့အမျိုးမြည်မသိတဲ့အရာတွေကလည်းအမောင်လေးမှဝဲပြန့်နေပြီးတော့သူတို့ရဲ့ဘေးနောက်ကနေပြီးတော့လိုက်ပါလာခဲ့ပါတယ်။ဒါပေမဲ့ကြောက်ရွံ့ထုကလည်းအလင်းရောင်ကတောက်ပါလာတော့အဲ့ဒီအရာတွေအားလုံးကလည်းထူးဆန်းစွာအော်ဟစ်ပြီးတော့အမောင်တူတွေကိုပြန်ဆုပ်သွားကြပါတယ်။ကလေးငုတ်တန်ကြားရတဲ့နောက်ကိုလိုက်သွားရင်းနဲ့ခြေလန်းတရာလောက်ရှောက်လာပြီးတဲ့အခါမှာတော့အဖိုးကြီးမောင်နဲ့အဖွားဆေးတို့အပြန့်ကျဲတဲ့မြေကမ်းပါဘေးကိုရောက်လာကြပါတယ်။အဲ့ဒီနေရာကနေပြီးတော့ကလေးငုတ်တန်ထွက်ပေါ်လာတဲ့နေရာဖြစ်ပါတယ်။ကျောက်တူကထွက်ခဲ့တဲ့ကက်ပြပြော့အလင်းရောင်ကလည်းအဝေးကိုမရောက်တော့လျှောက်သားကနားဆွင်ပြီးတော့အတန်ကြောင်ရတဲ့မြစ်အထက်ပိုင်းစီကိုရှောက်သွားကြပါတယ်။ခြေလန်းတောင်စင်ပေါင်းများစွာလှမ်းပြီးတဲ့အခါမှာတော့ငိုတန်ကအနီးကပ်ကနေပြီးတော့လာတယ်လို့မျိုးချားလိုက်ရပါတယ်။အဲဒီအချိန်မှာပဲအဖိုးကြီးမရဲ့လက်တစ်ဖက်တည်းကလည်းတုံလာပါတော့တယ်။အဖွားကြီးစစ်ကသူ့ရဲ့မျက်လုံးတောက်လေးနဲ့ကြည့်လိုက်တော့အတော်လန်းလန်းကနေကက်ပြပြော့အလင်းရောင်ကိုတွေ့တော့ပါတော့တယ်။အဲ့ဒီအလင်းရောင်ကမြေကမ်းမှာငြိမ်နေတဲ့ချင်းတောင်တစ်ခုကနေလာခဲ့တာပေါ့။အဲ့ဒီနေရာကနေပြီးတော့ငိုတန်ထွက်ပေါ်နေရဖြစ်ပါတယ်။တကယ်ကလေးတယောက်ပဲအဖွားကြီးကလည်းရှေ့ကိုတိုးပြီးတော့ချင်းတောင်ကိုမားလိုက်ပါတယ်ဒါပေမဲ့မရမကပြစ်ပြီးတော့ထိတ်လန့်သွားပါတယ်ဘာလို့လဲဆိုတော့ချင်းတောင်ရဲ့အောက်မှာတော့ဖြူဖက်လက်တစုံကမြေရည်တွေနဲ့ပွားရောင်းနေလို့ပါအဲဒီလက်တွေကလည်းချင်းတောင်ကိုပင်ထားပြီးတော့မြေကန်ဘက်ကိုအစွမ်းကုန်တွန်းပို့နေတယ်လို့မျိုးရှိနေပါတော့တယ်စင်မပူနဲ့နော်ကလေးကဘေးကင်းပါပြီအဖွားကြီးကလည်းရေအောက်ကအမျိုးသမီးကိုနူးညံ့ညင်သွားစွာပြောလိုက်ပါတော့တယ်အမျိုးသမီးရဲ့အလောင်းကလည်းသူ့ရဲ့စကားကိုကြားတဲ့အလားချင်းတောင်ကိုစုပ်ကင်ထားတာရောသွားပါတော့တယ်ပြီးတော့မှပဲအမောင်တူတွေကိုတိုးဝင်ပြောက်ကွယ်သွားပြီးတော့ရေစီးကြောင်းနဲ့အတူမျောပါသွားခဲ့ပါတယ်။အဖွားစစ်ကလည်းချင်းတောင်ကိုမားလိုက်ပါတယ်။အထဲမှာတော့အနီးနဲ့ထုတ်ပိုးထားတယ်။ကလေးတယောက်ကရှိနေပါတော့တယ်။အနီးရောအနီးတောက်ပေါ်မှာခက်ပြပြအလင်းရောင်ထုတ်လွှင့်နေတဲ့ကြောက်စိမ့်လေဆွဲတစ်ခုလည်းရှိနေပါတော့တယ်။အဲဒီကြောက်စိမ့်လေဆွဲကနေပြီးတော့ထွက်တဲ့အလင်းရောင်နဲ့ကြောက်ရွံ့ထုကနေထွက်လာတဲ့အလင်းရောင်ကတော်တော်လေးဆင်တူပါတယ်။ဒါပေမဲ့ကြောက်စိမ့်လေဆွဲကနေပြီးတော့ထွက်တဲ့အလင်းရောင်ကပိုပြီးတော့အားနေပါတယ်။
ဒီကြောင့်စိမ့်လေတွေကလည်းကျွန်တော်တွေကနေပြီးတော့ကလေးငယ်ကိုအမောင်တူတွေကအရာတွေတိုးဝင်မလာအောင်လို့ကာဝယ်ပေးထားပါတယ်ကြောက်စိမ့်လေတွေရဲ့အလင်းရောင်ကလည်းအားနေနေတော့ကလေးကိုပဲကာဝယ်နိုင်ပြီးအဲ့ဒီအမျိုးသမီးကိုတော့မကာကွယ်နိုင်ခဲ့ပါဘူးယောက်ျားလေးပဲဒုက္ခိတဘိုးဘွားကြီးရောက်ကိုပြန်ရောက်လာတော့အိုမေဂျိုကန်ကြီးနဲ့နေတဲ့ရွာသူရွာသားအားလုံးကစုဝေးလာကြပါတယ်အဖွားစစ်ကလည်းအနီးကိုပြေးပြီးတော့ကလေးငယ်ကိုကြည့်ပြီးသူ့ရဲ့ကျုပ်တို့ကျဲတဲ့တောဝဝါကြီးတွေနဲ့ပြောလိုက်ပါတယ်နောက်ဆုံးတော့ကျုပ်တို့ဒုက္ခိတဘိုးဘွားကြီးရွာမှာကြမ်းကြမ်းမမလူတယောက်ရှိလာပြီပေါ့ခြေတပတ်ပဲရှိတဲ့ထော်ကျိုကလည်းအန်အော်တကြီးနဲ့မေးလိုက်ပါတယ်နင်တို့ကိုမွေးစားဖို့လုပ်နေရလားအဖွားကြီးစစ်ငါတို့တောင်မှအနိုင်နိုင်ရှင်းတန်နေရတာသူများကိုပြပြတာကောင်းမှချင်းနေအဖွားစစ်ကလည်းဒေါသထွက်သွားပါတယ်ငါအဖွားကြီးကဒီကလေးကိုကိုခွန်အားနဲ့တွားကြလာရတာဘာလို့များသူများကိုပေးပြရမှာလဲရွာသူရွာသားအားလုံးကလည်းငြိမ်ကြသွားပြီးတော့သူ့ကိုပြန်ပြောရဲကြတော့ပါဘူးရွာလူကြီးကလည်းထန်းစိန်နဲ့ရောက်လာခဲ့ပါတယ်သူရဲ့အခြေအနေကလည်းခြားသူတွေတက်ပို့ပြီးတော့ဆိုးပါတယ်တခြားသူတွေကတော့တာမန်လူတွေတော့မဟုတ်ပေမဲ့အနေဆုံးတော့ခြေလက်တွေတော့ရှိပါသေးတယ်သူကတော့ခြေလက်တစ်ဖက်မှမရှိတော့ပါဘူးဒါပေမဲ့အားလုံးကလည်းသူ့ကိုတည်ရတည်ဆက်ဆံကြပါတယ်မကောင်းဆိုးရလို့ဖြစ်နေတဲ့အဖွားစစ်တောင်မှသူ့ကိုမလီမစားမလုပ်ရဲပါဘူးငါတို့သူ့ကိုမွေးစားမယ်ဆိုရင်နာမည်ဘယ်လိုပေးကြမလဲအဖွားစစ်ကမေးလိုက်ပါတယ်ရွာလူကြီးကလည်းပြန်ပြောလိုက်ပါတယ်အဖွားကြီးချင်းထဲမှာတခြားတစ်ခုခုတွေ့ခဲ့သေးလားအဖွားစစ်ကလည်းချင်းအောင်စီကိုသွားကြည့်ပြီးတော့ခေါင်းရမ်းလိုက်ပါတယ်ဒီကြောက်စိမ့်လေဆွဲကလွှဲရင်တခြားဘာမှမပေါ့လေဆွဲပေါ်မှာတော့ချင်းဆိုတဲ့စာလုံးပါတယ်ဒီကြောက်စိမ့်ကအညစ်အကြေးတစ်စမ်းမှမရှိတဲ့အပြင်ထူးဆန်းတဲ့စွမ်းရည်တစ်ခုလည်းကင်းဝေနေသေးတယ်ဒါသေချာပေါက်တာမန်ပစ္စည်းမဟုတ်ဘူးကြည့်ရတာချမ်းသာတဲ့မိသားစုကဖြစ်မယ်ခြင်းနဲ့ငါတို့သူ့ကိုချင်းလို့ခေါ်ကြမလားသူ့မျိုးရိုးနာမည်ကိုချင်းလို့ပြီးရင်ရောရွာလူကြီးကလည်းမိကိုမေးပြီးမှလည်းအတွေးပေါ်လာပြီးတော့ပြောလိုက်ပါတယ်သူ့ရဲ့မျိုးရိုးနာမည်ကိုချင်းလို့ထားကြတာပေါ့သူ့ရဲ့နာမည်ကိုချင်းမှုလို့ပေးမယ်သူကြီးလာရင်တူကြောင်နွားကြောင်ခိုင်းမယ်အနေဆုံးတော့ကောင်းကောင်းအသက်ရှင်နိုင်မှာပေါ့ချင်းမှုအဘွားစီကလည်းကြောက်ရွံ့ခြင်းမရှိဘဲနဲ့တကက်ရဲနေတဲ့အနီးတဲကကလေးငယ်ကိုကြည့်လိုက်ပါတော့တယ်ပလွေတန်တန်ကလည်းမြေကမ်းမှာတခြားပြန့်လွယ်လာပါတယ်နွားကြောင်သားကလေးတယောက်ကလည်းနွားတကောင်ပေါ်ထိုင်ပြီးတော့ပလွေမှုန့်နေရဖြစ်ပါတယ်အဲ့နွားကြောင်သားလေးကတော့17နှစ်12နှစ်အရွယ်လောက်ပဲရှိအောင်ပဲထင်ပါတယ်နီနီရဲ့နှကန်းတွေဖြူပွေးနေတဲ့သွားနေနဲ့နုနေသေးတဲ့ကလေးလေးပါသူ့ရဲ့အင်ကြီးရင်ဘက်ကလည်းဟပြေးနေပြီးတော့ကြောက်စိမ့်လေတဲ့တကူကလည်းရေပန်းရှိမှလှုပ်ရမ်းနေပါတော့တယ်ဟုတ်ပါတယ်အဲ့ဒီလူငယ်လေးကတော့အပွားစစ်လုံခဲ့တဲ့17နှစ်ကမြေကမ်းမှာကောက်ယူခဲ့တဲ့ကလေးပါရွာတွေကဘိုးဘွားတွေကလည်းဒီလူငယ်လေးကိုနှစ်ပေါင်းများစွာပြုစုပြောထောင်ခဲ့ကြတာပါချင်းမူကလည်းကလေးဘွားတော်ကအပွားစစ်ကနော်မတကောင်ရှာတွေ့လာလို့နေတိုင်းနှုတ်တော့ရပြီးတော့ငငယ်ရွယ်ရွယ်နဲ့အသက်မဆုံးရှုံးခဲ့ရတာပါဒါပေမဲ့အဲ့ဒီနော်ကိုဘဲကရလာလေဆိုတော့ဘယ်သူမှမသိခဲ့ကြပါဘူးဒုက္ခိတဘိုးဘွားကြီးရွာကရွာသူရွာသားအားလုံးကလည်းမကောင်းဆိုးရလို့ဖြစ်နေပေမဲ့ချင်းမူအပေါ်မှာတော့အားလုံးကကောင်းကြပါတယ်အဖွားစစ်ကလည်းအချုပ်သမားပါနေတိုင်းလိုချင်းမူကလည်းအဖွားစစ်စီကနေပြီးတော့အချုပ်တင်ရပါတယ်ဘိုးဘိုးစစ်စီစီကနေပြီးတော့ပရဆေးပင်တွေဘယ်လိုစုဆောင်ရမလဲဆေးဘယ်လိုပေါ်ဆက်ရမလဲတင်ရပါတယ်ဘိုးဘိုးထော်ချိုစီကနေပြီးတော့ခြေခွက်တွေကိုတင်ရပါတယ်ဘိုးဘိုးမြက်ကန်စီကနေပြီးတော့အတန်နားထောင်ပြီးနေရာကိုဘယ်လိုခံမှန်းရမလဲဆိုတာတွေတင်ရပါတယ်ခြေလက်မရှိတဲ့ရွာလူကြီးစီကနေပြီးတော့ဘယ်လိုရှူသိန်းရှူထုတ်လုပ်ရမလဲဆိုတာကိုတင်ရပါတယ်အဲ့လိုနဲ့သူ့ရဲ့နေရတွေကမြ мян ဆက်ဆန်ကုံဆုံးသွားခဲ့ပါတယ်အဲ့ဒီနော်မကလည်းသူငယ်ငယ်ကနှုတ်တိုက်ထွေးခဲ့တဲ့မိခင်မှာနောက်ပိုင်းမှာတော့အဖွားစီကရောင်းပြဖို့ကြံစီပေမဲ့ချင်းမူကတော့မရောင်းချင်ခဲ့ပါဘူးအဲ့လိုနဲ့ပဲနွားချောင်းနဲ့အလောက်ကသူ့ရဲ့အလုပ်ဖြစ်လာခဲ့ပါတယ်ချင်းမူကလည်းမြေကန်ပြီးမှမကြာခဏနွားလောက်ကြောင်းမရောတောတောင်စိမ့်စိမ့်တွေမိုးပြတိမ်ဖြူတွေကိုခန်းစားကြည့်ရှုလေရှိပါတော့တယ်ချင်းမူငါ့ကိုခဲ့ပါဦးရုတ်တရက်ချင်းမူတက်စီးနေတဲ့နွားမကလည်းစကားပြောလာပါတယ်သူကလည်းအရန်ထိတ်လန့်သွားပြီးတော့နွားဘော်ကနေခုန်ဆင်းလိုက်ပါတော့တယ်အိမ်နွားရဲ့မျက်လုံးထဲမှာတော့မျက်ရည်မြောင်အိုင်ဖွဲနေပြီးတော့သူ့ကိုလူစကားပြင်ပြောလာပါတယ်ချင်းမူမင်းငယ်ကလေးတွေကငါ့နှုတ်ကိုတောက်လာတာပြောရရင်ငါကမင်းရဲ့အမိတစ်ပိုင်းပဲငါ့ကိုခဲ့ပါချင်းမူကလည်းမျက်တောင်ပုတ်ကဲလှုပ်ပြီးတော့မေးလိုက်ပါတယ်ကျွန်တော်ကဘယ်လိုကြရမလဲနော်မကလည်းပြောလိုက်ပါတယ်မင်းရဲ့ခေါင်းမှာဒဇီရှိနေတာပဲငါရဲ့အရေးပြားကိုအဲ့ဒဇီနဲ့လှီထုတ်ပြစ်လိုက်အဲ့ဒါဆိုရင်ငါပိတ်မိနေတာကိုကယ်ပေးနိုင်လိမ့်မယ်ချင်းမူကလည်းကြည်တုံချတုံဖြစ်သွားခဲ့ပါတယ်ငါမင်းကိုကျွေးမှုခဲ့တဲ့ကြီးစုတွေမေ့နေပြီလားနော်မကလည်းမေးလိုက်ပါတယ်ချင်းမူကလည်းသူ့ရဲ့ဒဇင်းကိုမြောက်ကနွားရဲ့အရေးကုန်ကိုတတိထားပြီးတော့လှီပြလိုက်ပါတယ်ထူဆန်းလာပါတယ်နွားရဲ့အရေးကုန်ကိုလှီထုတ်လိုက်တော့လေသူတစ်စက်မှထွက်မလာပါဘူးအဲ့တော့အပြင်အရေးကုန်အတွင်းမှာဟာလာဟင်းလင်းဖြစ်နေတာကိုမမျော်လင့်မဲနဲ့တွေးလိုက်ရပါတယ်မိသည့်ရိုးသားကိုမြောက်မတွေးရပါဘူးနောက်မှထဲမှာအရေးကုန်ကိုလှီထုတ်နေရင်နဲ့တဝက်မှာပဲအသက်20-30အရွယ်မိန်းမတဦးကလှမ်းထွက်လာခဲ့ပါတယ်သူရဲ့ခြေထောက်နှစ်ဖက်လုံးကလည်းနွားရဲ့အရေးကုန်နဲ့ရစ်ပတ်နေစေရှိပါတယ်
အရေးပြောင်းနေနွားရဲ့အရေးကိုမှလည်းတွဲဆက်နေပါတယ်။ဒါပေမဲ့ခဏကိုအပေါ်ပိုင်းကတော့နွားရဲ့ကိုနဲ့တွဲဆက်နေခြင်းမရှိတော့ပါဘူး။အဲဒီမျိုးသမီးရဲ့စပင်များကလည်းရုပ်ပွားနေပါတယ်။သူကလည်းကြောင်ငိမ့်နေတဲ့ချင်းမှုရဲ့လက်ထဲမှာတစင်ကိုဆွဲယူလိုက်ကခြေထောက်မှနွားရီကုံကိုနှစ်ချက်သုံးချက်လီထုတ်လိုက်ပါတယ်။အဲဒီနောက်မှာတော့သူ့ရဲ့အသွင်တရံမကောင်ဆိုးဝါးတစ်ဖွဲပြောင်းလဲသွားပြီးတော့ချင်းမှုကိုကြည့်ခါတစင်နဲ့ချိန်ရွယ်လိုက်ပြီးတော့အေးဆက်ဆက်ရေမော်လိုက်ပါတယ်။မကောင်ဆိုးဝါးလေးမင်းကြောင့်ငါနွားဘဝရောက်ရတာစစ်တပ်နဲ့လုံးမျက်စားပြီးတော့နင့်ကိုနှုတ်တိုက်ခဲ့ရတယ်။ငါရဲ့တနာစရာကလေးလေးသူ့ကိုမွေးပြီးခဲ့တဲ့ကနင့်ကိုနှုတ်တိုက်ဖို့အတွက်နေအဲ့ဒီဆောင်မကငါ့ကိုနွားဘဝပြောင်းပြစ်ခဲ့တာ။အခုငါလွတ်မြောက်သွားပြီ။နင့်ကိုငါတတ်မယ်။ပြီးရင်ဒီရွာလုံးကမကောင်းဆိုးဝါးတွေအကောင်လုံးကိုတတ်ပြစ်မယ်။ချင်းမူကလည်းမေတ္တနေမိပါတယ်။နွားရဲ့ရေကိုနေမှထွက်လာတဲ့အမျိုးသမီးကလည်းမိသည့်အကြောင်းအရာများပြောနေမှန်းစဉ်းစားမရဖြစ်နေပါတော့တယ်။အဲဒီအမျိုးသမီးကလည်းချင်းမူကိုတစည်းနဲ့လှီးကတက်တော့မယ်လို့ပြင်လိုက်စင်ပါပဲသူ့ရဲ့နောက်ကျောအလယ်မှာရုတ်တရက်အေးစစ်စစ်ကန်စားလိုက်ရပါတယ်။ငိုကြည့်လိုက်တဲ့အခါမှာတော့သူ့ရဲ့ရင်ဝါမှာဓာတ်သွားတစ်ခုကတိုးထွက်နေတာကိုတွေ့လိုက်ရပါတယ်။မူပါမင်းရဲ့ဘိုးဘိုးဆေးစရာကသူ့ရဲ့ဆေးတွေကြိုးပေးဖို့အိမ်ပြန်လာခဲ့အောင်နဲ့အဲ့ဒီမျိုးသမီးရဲ့အလောင်းကလည်းတအီအီပြိုလဲကျသွားပါတယ်သူရဲ့နောက်မှာတော့တွေးတက်ဆက်ကြောက်နေတဲ့ဓာတ်ကင်ပြီးတော့ချင်းမူကိုနှစ်လိုပဲပြုံးပြနေတာကတော့ရွာကဘိုးဘိုးတော်ကျိုးပါဘိုးဘိုးတော်ကျိုးနွားရီကိုနဲ့အမျိုးသမီးအလောင်းကိုကြည့်ပြီးတော့ချင်းမူတူကိုလုံးတုံးလို့သွားပါတယ်သွားတော့ပြန်တော့တော်ကျိုးကလည်းသူ့ရဲ့ပကုံးကိုပုတ်ပြီးတော့ဟက်ကနေရဲလိုက်ပါတယ်ချင်းမူကလည်းရွာဘက်ကိုပြန်သွားရင်းနေနောက်လေကြည့်လိုက်တော့တော်ကျိုးကလည်းအမျိုးသမီးအလောင်းကိုမြေထဲပစ်ချလိုက်တာတွေးလိုက်ရပါတယ်အဲ့ဒီမြင်ကွင်းကလည်းသူ့အတွက်တုံးလုံးစရာကောင်းလို့ပါတယ်ရွာကိုပြန်ရောက်တာတော့မှတတိမထောင်မိလိုက်ပါဘူးချင်းမူတောက်ကောင်လေးငါမင်းကိုဘာပြောထားလဲမောင်လာရဲ့အပြင်မထွက်နဲ့လို့ပြောထားရည်လေညာရောက်လာတော့ဒုက္ခိတဘိုးဘွားကြီးရွာရဲ့တောင်းလေးတောင်းကနေပြီးတော့ကြောက်ရွံ့သူတွေကအလိုလိုလင်းလာပြန်ပါတယ်အဘွားချစ်ကလည်းရွာပြင်ကိုခိုးထွက်ပြီးတော့နွားရီကုံကိုသွားကြည့်ဖို့ပြင်နေတဲ့ချင်းမူကိုဓားပြီးတော့ပြန်ဆွဲခေါ်လာရပါတယ်ဖဖမောင်လာရင်ကျွန်တော်ကိုဘာလို့အပြင်မထွက်ခိုင်းရတာလဲချင်းမူကလည်းခေါင်းမော့ပြီးတော့မေးလိုက်ပါတယ်မောင်လာတဲ့အခါကျရင်ကြောက်စရာကောင်းတဲ့အရာတွေကအမောင်တူထဲမှာရှောက်သွားနေကြတာအပြင်ထွက်တာနဲ့သိမှာပဲအဘွားစစ်ကလည်းခက်တင်းတင်းပြောလိုက်ပါတယ်ရွာတွေကကြောက်ရွံ့သူတွေကငါတို့အကောက်ွယ်ပြီးထားလို့တောင်းအမောင်တွေကအရာတွေကရွာတွေကိုမဝင်လာရဲတာတခြားရွာတွေမှာရောဒီလိုမျိုးကြောက်ရွံ့သူတွေရှိလားချင်းမူကလည်းတီးကျင်စိတ်နဲ့မေးလိုက်ပါတယ်ဘဘစစ်ကလည်းခေါင်းညိတ်ပြီးတော့ပြောလိုက်ပါတယ်ဒါပေမဲ့သူကလည်းရွာပြင်ဘက်ကိုစိတ်ပူတွေမျက်နှာနဲ့ကြည့်နေပြီးတော့သူ့ဘာသာတတွတ်ရေရောလိုက်ပါတယ်ချိုချိုကပြန်လာသိနေပြီထော်ကျိုးကအပြစ်မလွတ်တင်ဘူးသူမှခြေတော်တစ်ဖက်ပဲရှိတာကိုဘဒီနေ့ဒူးစမ်းတာတခုဖြစ်ခဲ့တယ်တိလားချင်းမူကလည်းတက္ကနာမြတုံဆိုင်နေပြီးမှဘစစ်ကိုနွားပိုက်ထဲမှာထွက်လာတဲ့အမျိုးသမီးကြောင့်ပြောပြလိုက်ပါတယ်အဘစစ်ကလည်းမတုံမလုံပြန်ပြောလိုက်ပါတယ်အဲ့မိမကြောင့်ပြောမလို့လားထော်ကျိုးငါ့ကိုပြောပြီးပါပြီသူကောင်းကောင်းဖြေရှင်းခဲ့တာပဲမင်းလေးနှစ်သားနှုတ်ဖြတ်တော့ကအဲ့နွားကိုရောင်းပြမလို့လေမင်းကမှအယောင်မခံခဲ့တာနောက်ဆုံးတော့မေကြောခိုင်ခဲရတယ်။လေးနေတီနိုးတောက်နေရင်နဲ့အိမ်နောက်ပေါ်တွေ့တာစိတ်တွေပေါ်လာလိမ့်မယ်ဆိုတော့ငါပြောခဲ့တာပဲ။ချင်းမူရဲ့မျက်နှာကလည်းရဲတက်သွားပါရီလေးနေဆိုတဲ့အရွယ်ကလည်းကလေးတယောက်အတွက်နှုတ်ပြတ်ဖို့အတော်နောက်ကျနေပါပြီ။ဒါပေမဲ့ဒီနေရာမှာတော့ဒါကတော့အရေးမကြီးပါဘူး။ဖဖိုးတော်ကျော်ကအဲ့အမျိုးသမီးကိုတတ်ပြတ်လိုက်တာတိတ်ကောင်းတာပေါ့။ဖစစ်ကလည်းရေမောလိုက်ပါရီအဲ့မိမအတော်လေးတန်နေပါပြီ။အမှန်ဆိုလွန်ခဲ့တဲ့စစ်တပ်နေကလေးကတေးရမှာမင်းအတွက်နှုတ်တိုက်ဖို့လူလို့သာမတက်ခဲ့တော့မဟုတ်ရင်သူဒီနေ့ထိအသက်ရှင်မှာမဟုတ်ဘူးချင်းမူကလည်းသူ့ရဲ့ဘဘကဘာကြောင့်ပြောနေမှလည်းမသိပါဘူးဘဘစစ်ကလည်းသူ့ကိုတစ်ချက်ကြည့်ပြီးတော့ပြောလိုက်ပါရီအဲ့မိမဒီနေရာကနေပြီးတော့မိုင်းထောက်ကြီးဝေးတဲ့နေဆက်ငကားမျိုးစားမင်းရဲ့မိမပဲနေဆက်ငကားမျိုးစားမင်းကလည်းတနာယူတယောက်အဲ့မိမကတိတ်ပြီးတော့တဝင်းတိုးတက်တာနေဆက်ငကားမျိုးစားမင်းကအပြင်ထွက်ပြီးတော့မိမတွေပွေရဲ့သူ့မိသားစုကမိမပြိုတွေကိုဖမ်းတယ်နေဆက်ငကားမျိုးစားအပြိုစင်တယောက်ကိုပန်းဦးချွေလိုက်သူ့ရဲ့မိမကအဲ့ဒီမိမပြိုကိုလူလွတ်ပြီးတော့တတ်ခိုင်းတာငါအစကတော့အဲ့ဒီမိမကိုတတ်မလို့ပဲဒါပေမဲ့သူကကလေးမွေးထားတာ3လပဲရှိသေးတယ်မင်းတို့နိုးရပြီဆိုပြီးတော့နွားပြောင်ပြက်လိုက်တာအဲ့ဒီမိမကအချုပ်နှောင်ကနေလွတ်အောင်ယုံထွက်ပြီးတော့မင်းကိုဒုက္ခပေးလိမ့်မယ်လို့မထင်ထားဘူးချင်းမူကလည်းအရန်အံ့ကိုသွားပြီးတော့អော်လိုက်ပါရီဖဖဘယ်လိုလုပ်လူကိုနွားပြောင်လိုက်တာလဲအဖွားစစ်ကလည်းသူ့ရဲ့ကျိုးတို့ကျဲတဲ့သွားရီပေါ်အောင်လို့ရဲလိုက်ပါရီမင်းတင်ချင်လို့လားဖဖသေးပေးမယ်ဒီအိုးထော်ကျိုးပြန်လာပြီချင်းမူလန်းကြီးလိုက်တော့လက်တစ်ဖက်နဲ့တောင်ဝေးကိုကင်ပြီးတော့နောက်တစ်ဖက်ကလည်းကျောင်းမှာတားရဲတစ်ကောင်တဲပိုးပြီးထော်နေနဲ့ရှောက်လာတဲ့ထော်ကျိုးကိုတွေ့လိုက်ရောက်ပါရီအမောင်တို့ကလည်းရွာဘက်ကိုလိုင်းလုံးတွေလိုတက်လာနေပါရီအဖွားစစ်ကလည်းစိတ်ပူပြီးတော့អော်လိုက်ပါရီမြင်မြန်လားထော်ကျိုးမြင်မြန်လား
ဘာကြီးလုံးနေရလဲထော်ကျိုးကလည်းရွာဘက်ကိုခြေလမ်းမှန်မှန်ပဲဆက်လျှောက်လာပါတယ်သူရွာလေးကိုရောက်တာနဲ့အမောင်တို့ကလည်းကြွားလုံးကိုဖုံးလန်းသွားပါတယ်သူကြောဘော်ကတာရဲကတော့ကြားတကောင်ဖြစ်ပြီးအသက်ရှင်လျက်ပါအမောင်တို့ကလည်းကြားရဲ့အမိကိုပို့တိုက်သွားတော့ရုတ်တရက်ထပြီးတော့နာကျင်စွာဟင်းဟောင်းလိုက်ပါတယ်ချေမူကလည်းအမြန်ပြေးသွားကြည့်တော့ကြားရဲ့အမိကလည်းအယိုးပဲကျန်တော့တာတွေ့ရပါတယ်အရေးပြအမွှေးနဲ့အသားတွေအားလုံးကပျောက်ကွယ်သွားပါတယ်ချေမူကလည်းရွာပြင်ဘက်ကအမောင်တူကိုတီးကျင်စိတ်နဲ့စိုက်ကြည့်လိုက်ပါတယ်ဘိမ့်ဘိတ်အောင်လို့မောင်နေတဲ့အမောင်တူထဲမှာဘာကိုမှမမြင်ရပါဘူးဒီမောင်တူထဲမှာဘာတွေရှိနေရလဲသူကလည်းတွေးလိုက်မိပါတော့တယ်အဘွားစစ်ကချေမူကိုရွာဘက်ကိုဆဲခေါ်လာရင်လည်းပြောလိုက်ပါတယ်ဟိုတီရှောက်မကြည့်နဲ့တော့မြင်မြင်လားဒီနေ့ကမင်းအတွက်အရေးကြီးတဲ့နေ့ရွာလူကြီးအဖိုးကြီးမှအကောင်လုံးလာကြတယ်ရွာလေးမှာတော့မိဘုံကြီးတကူကိုတွန်းထားပါတယ်ရွာလူကြီးကိုတန်းစင်နဲ့တဲလာကြပါတယ်သူကလည်းတင်းငိမ့်စွာမေးလိုက်ပါတယ်ဝင်းညင်၄កောင်ရပြီလားအကုန်ရပါပြီလက်တစ်ဖက်ပဲရှိတဲ့အဖိုးကြီးမကလည်းပေပေါင်းများစွာရှိတဲ့ကြောက်စင်းရောင်မွေကြီးတစ်ကောင်ကိုဆွဲထုတ်လိုက်ပါတယ်အဲဒီမွေကလည်းသွေးတွေထွက်နေပြီမဲ့အသက်ရှင်လျက်ပါဒါပေမဲ့အဖိုးကြီးမရဲ့လက်တစ်ဖက်တဲနဲ့စုပ်ကင်ထားတော့လွတ်လို့မရပါဘူးတချိန်တည်းမှာပဲပဲပဲဆရာရွှေကသူ့ကိုယ်တည်းကြီးတဲ့ငှက်ကြီးတစ်ကောင်ကိုတဲလာခဲ့ပါတယ်အဲဒီငှက်ရဲ့အတောင်တွေခြေထောက်တွေကိုချီနှောင်ထားပြီးတော့ရုံးကန်တိုင်းမီးတွေပွင့်ထွက်နေပါတယ်အဲဒီလိုရုံးကန်နေတဲ့အတန်တွေကလည်းစက်သိန်းထားစရာကောင်းလောက်အောင်လို့ကြောက်စရာကောင်းလာပါတယ်ပြီးတော့မျက်နှာမမြင်ကစပွဲလုံးကြီးတယောက်ကြီးတဲ့လက်ကြီးတစ်ကောင်ကိုတဲလာခဲ့ပါတော့တယ်အဲဒီလက်ကြီးကလည်းနှစ်ပေါင်းဘလောက်ကြာအသက်ရှင်နေခဲ့တယ်လည်းမသိပါဘူးအကုန်ကတော့မှရွှေရောင်တန်းနေပါပြီခြေတော်လေးချောင်းလုံးကအကွန်လေးကိုဝင်နေပြီးတော့တစ်ချက်ခြေတော်တစ်ချောင်းကထွက်လာပါတော့တယ်အဲလိုထွက်လာတဲ့အခါမှာတော့ကိုရဲ့အောက်ကနေပြီးတော့ရင်ငွေတွေထွက်လာတာကိုချင်းမူကတွေးလိုက်ရပါတယ်အဲဒီရင်ငွေတွေကလက်ကြီးကိုလေးပေါ်ကိုပိတ်တင်ပြီးတော့ထွက်ပြေးသွားနိုင်လောက်အောင်လို့အားကောင်းပုံရပါတယ်ဒါပေမဲ့ထွက်မပြေးနိုင်တာကမျက်မမြင်ကလက်ရဲ့နှာခေါင်းကိုကျိန်းနဲ့ဖောက်ပြီးတော့ဆွဲထားလို့ပေါ့နှာခေါင်းစိမ်းကြားဖြူမင်းငန်းနဲ့လိမ့်နဲ့ငါတို့အဲ့ဒီဝိညာဉ်သားရဲ့လေးကောင်ရဲ့သွေးကိုမရှာနိုင်ပေမဲ့နှာခေါင်းစိမ်းမွေတမဏိအယိုးကြောင်လျှက်စည်းငန်းနဲ့ရွှေအောင်လက်ကိုအစားထိုးပြီးတော့သုံးလို့ရပါသေးတယ်ဒီကောင်တွေနဲ့ဆိုလုံလောက်ပါပြီရွာလူကြီးကလည်းရွာကတူတဲ့တော့သားသက်သမားကိုကောင်းတစ်ချက်ညှိပြလိုက်ပါတယ်သားသက်သမားကလည်းသွားပြဲပြီးတော့ပြောင်းလိုက်ပါတယ်သူရဲ့လက်တွေကိုအားပြုရင်းနဲ့ရှေ့ကိုတိုးသွားပါတယ်သူကတော့ခန္ဓာကိုယ်အပေါ်ပိုင်းပဲရှိတဲ့သူပါသူရဲ့ခေါင်းအောက်ပိုင်းကတော့ခုတ်ပိုင်းခံလာရလို့ပါငကားသိမ့်မွေတမဏိအယိုးကြောင်လျှက်စည်းငန်းနဲ့ရွှေအောင်လိတ်တို့ရဲ့ရှေ့မှာတော့စလုံးကြီးလေးလုံးကိုချထားပါတယ်သားသက်သမားကလည်းတကောင်ကိုတစ်ချက်ပဲခုတ်ချလိုက်ပါတယ်အဲ့ဒီသားရဲတွေရဲ့သွေးတွေကလည်းပန်းထွက်လာပြီးတော့မကြောက်ခင်မှာပဲစလုံးတွေအပြည့်ဖြစ်သွားခဲ့ပါတယ်ဆေးစရာရွာလူကြီးကလည်းခေါ်လိုက်ပါတယ်ရွာတူရဲသောဆေးစရာကလည်းရှေ့ကိုထွက်လာပါတယ်သူရဲ့မျက်နှာအရည်ပြောင်းနှက်ကောင်းနဲ့နှက်ကန်တစ်ဝိုက်ကိုလည်းတီးထားခံထားရပါတယ်သူကလည်းရွာမှာရုပ်အဆိုးဆုံးဖြစ်ပါတယ်ဒါပေမဲ့ချင်းမူကတော့ဆေးစရာကိုခင်ပါတယ်ဆေးစရာကလည်းရှေ့ကိုထွက်လာပြီးတော့ဒူးစက်နဲ့အနီရောင်တရွက်ကိုထုံးလိုက်ပါတော့တယ်အဲ့ဒီတရွက်တွေအပေါ်မှာတော့နေခဲလိုမျိုးဖြူပွေးနေတဲ့ဘိုးကောင်ဦးတူးစီရှိနေပါတော့တယ်ဈေးဆရာကလည်းစလုံးတစ်လုံးကိုတရွက်စီထည့်လိုက်ပါတယ်ဘိုးကောင်ဦးတွေကလည်းဘိုးကောင်လေးတွေကပေါက်လာပြီးတော့တရွက်ပေါ်မှာနားပြီးသွေးတွေကိုစားတောက်ပါတော့တယ်အဲဒီဘိုးကောင်လေးတွေကလည်းသွေးတောက်ရင်းနဲ့အရွယ်စားကြီးလာပါတယ်စလုံးတွေကသွေးတွေကလည်းမြ мян ကုန်သွားပြီးတော့ဘိုးကောင်ဝဝကြီးတွေပဲကြံခဲ့ပါတော့တယ်ဈေးဆရာကလည်းစားလို့အဖြူရောင်အမုံတွေကိုဖြူလိုက်တော့ဘိုးကောင်လေးတွေကလည်းကျုံဝင်သွားတာကိုချင်းမူကတွေးလိုက်ရပါတယ်အဲဒီမြင်ကွင်းကိုသူကကြည့်ပြီးတော့အံ့ဩသွားပါတယ်တခဏကြာတော့ဆေးဆရာကလည်းပိုးကောင်လေးတွေကိုကောက်ယူလိုက်ပါတယ်အဲဒီပိုးကောင်တွေကလည်းလက်တော်စားလောက်ပဲရှိပါတော့တယ်ပြီးတော့ကြေးပကံလေးလုံးကိုထုတ်ယူပြီးတော့ပိုးကောင်တစ်ကောင်ကိုတင်းတင်းညှစ်လိုက်တော့တကြွကြွအတန်တွေကထွက်လာပါတော့တယ်သူရဲ့ပါးစပ်ကနေပြီးတော့ပရင်ရောင်သွေးဆက်တွေအန်ထွက်လာပြီးပကံတစ်လုံးအပြည့်ဖြစ်သွားပါတယ်ကျန်တဲ့ပိုးကောင်၃ကောင်ကိုလည်းအဲဒီလိုပဲခွက်တိုင်းညှစ်တယ်လိုက်ပါတယ်ပြီးတော့အဲဒီခွက်၄ခွက်ကိုချင်းမူရဲရှေ့မှာချပြီးတော့ခေါင်းခါလိုက်ပါတယ်ဒီလောက်ပဲဝိညာဉ်သွေးကိုထုတ်လို့ရတယ်ဒါတွေကတကယ်ဝိညာဉ်သားရဲတွေမဟုတ်ဘူး။မူအားလူရဲ့ခန္ဓာကိုယ်ထဲမှာဝိညာဉ်တရေသားဓာတ်ကြီး၅ပါးအရက်6မျက်နှာ9စင်ကျဲရဲနာတိုက်9ခုကတောက်ခတ်ထားတဲ့လောရဲနာတွေလိုပဲ။အဲဒါကြောင့်မလို့သူတို့ကိုကောင်းငင်ရဲနာ9ပါးလို့ခေါ်ကြတယ်။အဲဒီကောင်းငင်ရဲနာ9ပါးကပုံမှန်ဆိုပိတ်နေရ။တိုင်းသမားတယောက်အနေနဲ့ကိုယ့်ဘာသာဖွင့်ဖို့လိုတယ်။ရွာလူကြီးကလည်းပြောလိုက်ပါတယ်မိဘကမိတောက်တွေရဲ့အရေးကလည်းရွာလူကြီးရဲ့မျက်နှာပေါ်မှာတလူလူတလွတ်လွတ်ထင်ဟပ်နေလို့သူရဲ့အရှိန်အဝါကလည်းကြောက်စရာကောင်းနေပါတယ်အဲ့ဒီကောင်းငင်ရဲနာတွေကိုဖွင့်ဖို့ကြိုးစားတဲ့အခါအတားစီးတွေရှိတယ်ရဲနာတစ်ခုမှအတားစီးတစ်ခုစီရှိတယ်ဝိညာဉ်တရေတာအတားစီးဓာတ်ကြီး၅ပါးအတားစီးအရက်6မျက်နှာအတားစီး90ကျဲအတားစီးကောင်းငင်နဲ့အတွင်အတားစီးသေခြင်းရှင်ခြင်းအတားစီးနဲ့
ကောင်းကင်တရာအသားစီးဆိုပြီးတော့အသားစီးခုနှစ်ခုရှိတယ်အဲ့ဒီအသားစီးတွေကိုချိုးဖြတ်တဲ့ဖြစ်စဉ်ကိုအသားစီးချိုးဖြတ်ခြင်းလို့ခေါ်တယ်အဘိုးမကလည်းချင်းမူရဲ့ကောင်းကိုသူ့ရဲ့လက်တစ်ဖက်တင်းနဲ့ပုတ်တက်ပြီးတော့ပြောလိုက်ပါတယ်အသားစီးကိုမချိုးဖြတ်နိုင်ရင်တိုင်မကျင့်နိုင်ဘူးတချို့လူတွေကလည်းကံကောင်းနေသူတို့မွေးလာကလေးကဝိညာဉ်တရီသားတွေရဲ့အသားစီးကနေပြီးတော့ကျိုးပြတ်နေတဲ့အတွက်သူတို့ရဲ့ဝိညာဉ်တရီသားကောင်းကင်ရေနာကတဘာဝအတိုင်းပွက်နေတယ်အဲ့လိုခန္ဓာကိုယ်မျိုးကိုဝိညာဉ်ကိုယ်လို့ခေါ်တယ်တိုင်းချင်းမို့အကောင်းဆုံးမျိုးစေပဲဝိညာဉ်ခန္ဓာရှိတဲ့သူတွေကတော့တာမန်လူတွေတက်တာတယ်တာမန်တဲ့နှစ်ဆမြန်အောင်လို့လေးကျန်နိုင်တယ်ဝိညာဉ်တရီသားမှာတဘာဝတက်၄မျိုးပါတယ်အဲ့တော့ဝိညာဉ်ခန္ဓာလေး၄မျိုးရှိတာပေါ့နဂါးစိမ်းဝိညာဉ်ခန္ဓာကြားပြူဝိညာဉ်ခန္ဓာမိငံဝိညာဉ်ခန္ဓာနဲ့လိန်နံဝိညာဉ်ခန္ဓာဆိုပြီးတော့၄မျိုးရှိတယ်လူတယောက်ကလည်းဝိညာဉ်ခန္ဓာပိုင်ဆိုင်ထားလားမပိုင်ဆိုင်ဘူးလားဆိုတော့ဒီဖို့အဲဒီဝိညာဉ်သားရဲ့၄កောင်ရဲ့သွေးကိုလိုအပ်တယ်မင်းမနဂါးစိမ်းဝိညာဉ်ခန္ဓာပိုင်ဆိုင်ထားရင်နဂါးစိမ်းဝိညာဉ်သွေးတောက်ပြီးတဲ့အခါမှာတော့နဂါးစိမ်းချီနိုးထလာလိမ့်မယ်အဖိုးကြီးမလို့ပေါ့ဈေးစရာကလည်းပြောလိုက်ပါရီလက်တစ်ဖက်သေးသားရှိတဲ့အဖိုးကြီးမကလည်းသူ့ရဲ့အင်ကြီးကျဲသီးကိုဖျောက်ပြီးချွတ်ကချင်းမူရဲ့ရှေ့မှာကိုပေါ်ပိုင်းပလာနဲ့ရက်လိုက်ပါရီပြီးတော့ချင်းမူဘက်ကိုကြောပေးပြီးတော့အော်ဟစ်မှန်တွင်းလိုက်ပါရီရုတ်တရက်အစိမ်းရောက်ကြီးတစ်ခုကလည်းအဖိုးကြီးမရဲ့ဂျုံကုန်းကားနေပြီးတော့ထွက်ပေါ်လာတာကိုချင်းမူကလည်းမြင်တွေ့လိုက်ရပါရီအဲ့ဒီအစိမ်းရောက်ကြီးကလည်းအဖိုးကြီးမရဲ့မီးညောင်ရိုးကနေပြီးတော့နောက်စေးအထိဆန့်ထွက်ပြီးတော့နဂါးစိမ်းတစ်ကောင်ပုံစံပြောင်းသွားပါတော့တယ်နဂါးစိမ်းရဲ့အခြေကုန်နဲ့မုံစိတ်တွေနဲ့အမွှေးအမြင်တွေအပြေအဝပေါ်လာပြီးတဲ့အခါမှာတော့နဂါးလက်သေးတစ်ခုကလည်းအဖိုးကြီးမရဲ့လက်တစ်ပတ်တည်းပေါ်ဆန့်ထွက်လာခဲ့ပါရီနောက်တဲ့နဂါးလက်သေးနှစ်ခုကတော့သူ့ရဲ့ခြေထောက်ဘက်မှာရစ်ပတ်သွားပါရီဒါနဂါးစိမ်းဝိညာဉ်ခန္ဓာပဲလက်တစ်ပတ်တည်းရှိတဲ့အဖိုးကြီးမကလည်းသူ့ရဲ့အင်ကြီးကိုပြန်ဝဲလိုက်ပါရီအဖွားကြီးစစ်ကြတော့ကြားပြူဝိညာဉ်ခန္ဓာရှိတယ်အဖွားစစ်ကလည်းမျက်လုံးလှမ်းပြီးတော့ပြောလိုက်ပါရီကျုပ်ကတော့အင်ကြီးချုပ်ပြီးတော့ရှင်တို့ခွေးအိုတွေကိုမျက်စိရတာခံခွင့်ပေးမှာမဟုတ်ဘူးချင်းမှုကိုကျုပ်ရဲ့ခြိဆွဲရင်ပုံတံဖွဲ့ပြီးတော့ပြပေးမယ်အဖွားစစ်ရဲ့ခန္ဓာကိုယ်ကလည်းအနှင်းငယ်လှုပ်သွားပြီးတော့သူ့ရဲ့နောက်ကျောမှာမန်ဟုံပြင်းတဲ့ကြားပြူတစ်ကောင်ရဲ့အရေးကလည်းထွက်ပေါ်လာပါရီအဲဒီရိတ်ကနေပြီးတော့တာရဲ့ဟိမ့်တန်ခက်တဲ့ကိုတော့မှကြားရတယ်လို့ရှိနေပါရီဒီရွာကလူတွေအကုန်လုံးကဝိညာဉ်ခန္ဓာရှိကြတယ်ဒါပေမဲ့အခုတော့တက်ကြီးရွယ်အိုတွေကြီးဖြစ်ကုန်ပါပြီအဖွားစစ်ကလည်းပြောလိုက်ပါရီငါတို့တက်ကြီးရွယ်အိုတွေမှာမင်းကိုပေးစရာဘာမရှိဘူးဝိညာဉ်သားရဲ့၄កောင်ရဲ့ဒီသွေးပကံ၄လုံးကဝိညာဉ်ခန္ဓာနိုးထနိုင်စေတဲ့တော့ချက်ပဲနဂါးစိမ်းဝိညာဉ်ခန္ဓာလိုပဲမင်းမှာကြားပြူဝိညာဉ်ခန္ဓာရှိရင်ကြားပြူဝိညာဉ်သွေးတောက်တဲ့အခါမင်းရဲ့ဝိညာဉ်တရီသားတွေကကြားပြူချီကနိုးထလာလိမ့်မယ်မင်းမှာမိငန့်ဝိညာဉ်ရှိရင်တော့မိငန့်ဝိညာဉ်သွေးတောက်ရင်မင်းရဲ့ဝိညာဉ်တရီသားတွေကမိငန့်ချီကိုနိုးထစေလိမ့်မယ်လိမ့်နဲ့ဝိညာဉ်ခန္ဓာလေးအဲ့လိုပဲအခုတောက်လိုက်ရွာလူကြီးအဖွားကြီးစင်တဲ့တခြားသူတွေအားလုံးကလည်းချင်းမှုကိုမျောလင်းချအပြင်းနဲ့ကြည်နေကြပါရီချင်းမှုရဲ့ရင်ထဲမှာတော့တတိတ်တိတ်ခွန်လာပါရီဈေးစရာစီကနေပြီးတော့ပရာဈေးပင်တွေစူးစောင်းပုံဈေးပေါ်ဇက်ပုံတွေကိုတင်ယူရင်းနဲ့ထူးထူးဆန်းဆန်းဈေးအများကြီးကိုတောက်ဖို့ပြင်မယ်ဒီလောက်တော့ထူးဆန်းတယ်လို့မကန်စားရပါဘူးချင်းမှုကလည်းကျွေးပကံတလုံးကိုကောက်ယူလိုက်ပါရီအဲဒီခွက်ထဲမှာတော့မိငံဝိညာဉ်သွေးပါအနီအောင်အရည်တွေကလည်းကြိတ်ကြိတ်ဆူနေပါရီသူကလည်းတကြိုက်တဲမောတောက်လိုက်ပါရီမီးနဲ့ထိုးခံရတယ်လို့ခံစားပြီးတော့လက်ချောင်းကနေခြေလက်တွေအယိုးစစ်တွေအထိပူသွားပါရီသူရဲ့ခန္ဓာကိုယ်တစ်ခုလုံးပူလောင်ပြီးတော့သွေးရည်တောင်မှဆူလာတယ်လို့ခံစားရပါရီတက္ကနာကြတော့အဲ့ဒီပူလောင်တဲ့ခံစားချက်ကပျောက်သွားခဲ့ပါရီရှေ့သူ့မှာမင်းငယ်ဝိညာဉ်ခန္ဓာရှိလားရွာလူကြီးကလည်းမေးလိုက်ပါရီပပဲဆရာရွှေရကလည်းကောင်းကာလိုက်ပါရီဆက်တော့ချင်းမှုရွာလူကြီးကလည်းပြောလိုက်ပါတော့တယ်ချင်းမှုကလည်းကြားပြူဝိညာဉ်သွေးပါရီဒုတိယကြွေကောက်ကိုကောက်ယူလိုက်ပါရီအဲဒီကြွေကောက်ကိုတောက်လိုက်တော့တန်ကြီးတွေပါရီတန်ရီပူပူကိုတောက်ရတယ်လို့ပဲဖြစ်ပါရီဂျင်းနီအရသာရပြီးတော့သူရဲ့ရှာကဆူသွားပါရီတေကိုလုံးကလည်းဆူရှာပြီးတော့ကျင်းသွားပါတော့တယ်တေကနာနေတော့ပျောက်သွားခဲ့ပါရီသူ့မှာကြားပြူဝိညာဉ်ခန္ဓာမရှိဘူးအဖွားစစ်ကလည်းစိတ်ပြက်လက်ပြက်ခေါင်းခါလိုက်ပါရီချင်းမှုတတိယခွက်ရွာလူကြီးကလည်းတီတီလိမ့်နဲ့ဆွာလိုက်ပြောလိုက်ပါရီချင်းမှုကလည်းတတိယခွက်ကိုတောက်လိုက်ပါရီအဲဒီခွက်ထဲမှာတော့အစိမ်းရောင်မွေနဲ့ကနေပြီးတော့ထုတ်ထားတယ်နဂါးသိဝိညာဉ်တွေကပါနေပါရီအဲဒီဝိညာဉ်တွေကတော့သူ့ရဲ့ကြွက်သားတွေကသွေးကြောတွေကိုဖောင်းချလာပြီးတော့ကိုရင်းအင်္ဂါတွေကိုဖိညင်ခံရတယ်လို့ကန်စားစေပါရီဒါပေမဲ့အဲ့ဒီကန်စားချက်ကလည်းတက္ကနာနဲ့ပြောင်းသွားပါတော့ရီအဖိုးကြီးမကလည်းစိတ်ပြက်လက်ပြက်မျက်နှာနဲ့ခေါင်းခါလိုက်ပါရီသူ့မှာနဂါးသိဝိညာဉ်ခန္ဓာလည်းမရှိဘူးအဲ့လိုဆိုရင်သူ့မှာလိမ့်နဲ့ဝိညာဉ်ခန္ဓာရှိမှာပေါ့ဈေးစရာကလည်းရှားရှားပါးပါးအပြုံးတစ်ခုပြောင်းလိုက်ပါရီသူရောက်ကလည်းပို့ပြီးတော့ကြောက်စရာခေါင်းသွားခဲ့ပါရီ
ချင်းမှုကလည်းလိမ့်တဲ့ဝိညာဉ်တွေအပြည့်ပါတယ်နောက်ဆုံးခွက်ကိုတောက်လိုက်ပါတယ်တောက်လိုက်တာနဲ့သူ့ရဲ့ကိုယ်ကလည်းငတ်မွေးတစ်ခုလိုပေါ့ပွားသွားပြီးတော့မျက်ရည်ထဲမှာမျောနေသလိုခံစားလိုက်ရပါတယ်ဒါပေမဲ့ရေနုံကလိုပဲအဲ့ဒီခံစားချက်ကလည်းချက်ချင်းပျောက်ကွယ်သွားပါတော့တယ်သူ့မှာလိမ့်တဲ့ဝိညာဉ်ခံတာမရှိဘူးဈေးစရာကလည်းကောင်းကာလိုက်ပါတယ်မိဘုံပတ်လိုက်မှာဝိုင်းဖွဲနေတဲ့ရွာသူရွာသားတွေကလည်းငြိမ်ချသွားပါတယ်ပြီးတော့သားသက်သမားကလည်းတိတ်ဆိတ်မှုကိုဖြိုခွဲလိုက်ပါတယ်အဲ့လိုဆိုရင်သူကတာမန်လူတယောက်ပဲပေါ့အဘွားစစ်ကလည်းရုတ်တရက်ငိုတန်ပါပါနဲ့အားယူပြီးတော့ပြောလိုက်ပါတယ်ကျုပ်တို့အားလုံးကအသက်ကြီးပြီဒုက္ခိတတွေဖြစ်နေပြီကျုပ်တို့သိရင်ချင်းမှုအသက်ဆက်ရှင်နိုင်မှာမဟုတ်ဘူးဒီနေရာကတိတ်ပြီးတော့အန်ရည်များတယ်သူတရက်တောင်မှရှင်နိုင်မှာမဟုတ်ဘူးချင်းမှုကလည်းအဘွားစီရဲ့လက်ကိုဆုပ်ကင်ပြီးတော့ညှင်းသားစွာပြောလိုက်ပါတယ်ဘဘမငိုပါနဲ့ဘဘနဲ့ဒီဘဘတွေအကောင်လုံးကလူကောင်းတွေပါဘယ်သူမှသိမှာမဟုတ်ပါဘူးလူကောင်းတွေဟုတ်လားအဘိုးကြီးမကလည်းတယောက်တည်းရဲလိုက်ပါတယ်ငါတို့အားလုံးကတိမ်မိန်တကားဝါးကနေပြီးတော့ရုန်းကန်ပြီးဒီကိုထွက်ပြေးလာခဲ့ကြတာမဟာမျိုးပြက်ကအရန်အလျင်များတယ်ငါတို့မရှိရင်ချင်းမှုအတွက်အသက်ရှင်ဖို့ခက်လိမ့်မယ်ငါတို့သူ့ကိုမဟာမျိုးပြက်ရဲ့အပြင်ဘက်ကိုပို့တင်တယ်ဒါဆိုပို့ပြီးတော့အလျင်ကင်းလိမ့်မယ်သူ့အပြင်ဘက်ပို့လိုက်ရင်ငါတို့ကိုတွေ့သွားပြီးတော့အသက်ခံရမှာပေါ့သူလည်းငါတို့နဲ့ပတ်သက်နေတော့သေမှာပဲသားသက်သမားကလည်းအေးအေးဆက်ဆက်ပြောလိုက်ပါတယ်ဒုက္ခိတဘိုးဘွားရွာကလည်းနောက်တစ်ခါပြန်ပြီးတော့ငြိမ်ချသွားပါတယ်ရုတ်တရက်ရွာလူကြီးကလည်းပြောလိုက်ပါတယ်တိတ်ကောင်းတယ်အဘွားစစ်ကလည်းနားမလဲတဲ့မျက်လုံးနဲ့မေးလိုက်ပါတယ်ဘာတွေကောင်းနေရလဲရွာလူကြီးကလည်းပြောလိုက်ပါတယ်သူ့ရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကိုပြောတာတိတ်ကောင်းတယ်မဟုတ်သေးဘူးတိတ်ကိုကြီးကျယ်မြင့်မြတ်တဲ့အခြေခံမျိုးစေ့ပဲသားသက်သမားစီးစရာနဲ့ကျန်တဲ့ရွာသူရွာသားတွေကလည်းချင်းမိုးရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံကဘာလို့ကြီးကျယ်မြင့်မြတ်တာလဲဆိုတာကိုနားမလည်တယ်လို့နဲ့ကြောင်ကြည့်နေကြပါတယ်ရွာလူကြီးကလည်းပြောပြီးတော့ရှင်းပြလိုက်ပါတယ်ငါအထင်ချင်းမိုးမှာတခြားခန္ဓာကိုယ်ဖွဲ့စည်းပုံရှိနေတယ်အဲ့ဒါကဝိညာဉ်ခန္ဓာကိုယ်လေးမျိုးစလုံးပေါင်းစပ်ထားတဲ့လောကတခင်ခန္ဓာကိုယ်ပဲလောကတခင်ခန္ဓာကိုယ်ဟုတ်လားအဘွားစင်းနဲ့ကျန်တဲ့သူတွေကလည်းမယုံကြည်နိုင်တဲ့ပုံစံနဲ့ပြောလိုက်ပါတယ်သူတို့အားလုံးကလည်းအတွေ့အကြုံရှိပြီးတော့ဘုဒ္ဓတကြွယ်ဝပေမဲ့လောကသခင်ခန္ဓာကိုယ်ဆိုတာကိုမကြားဘူးကြပါဘူးဟုတ်တယ်လောကသခင်ခန္ဓာကိုယ်ပဲရွာလူကြီးကလည်းအားရပါးရပြောလိုက်ပါတယ်တာမန်ဝိညာဉ်သွင်းတဲ့လောကသခင်ခန္ဓာကိုယ်ကိုနိုးထလာအောင်လို့လုပ်ဖို့ခက်တယ်လောကသခင်ခန္ဓာကိုယ်ကအစွမ်းပြဖို့ဝိညာဉ်သားရဲ့၄កောင်ရဲ့သွေးတွေကိုလိုအပ်တယ်ဝိညာဉ်သားရဲ့၄កောင်ကမဟာမျိုးပြတ်မှာမရှိတော့ပေမဲ့သူတို့မျိုးဆက်တွေရှာဖို့မခက်ပါဘူးတာရဲတွေထပ်ဖမ်းပြီးတော့ဝိညာဉ်သွေးတွေကိုစုထားချင်းမဝိညာဉ်သွေးအလုံးလောက်တောက်ပြီးရင်သူရဲ့လောကသခင်ခန္ဓာကိုယ်ကအလိုလိုနိုးထလာလိမ့်မယ်အားလုံးကလည်းရွာလူကြီးကိုယုံကြည်ကြတော့သူရဲ့စကားကိုကြားတော့ဝမ်းသာသွားကြပါတယ်နက်ပြန်ကြရင်ထော်ကျိုးနဲ့ကြားသွားဖမ်းမယ်စောစောနာချင်းမမနက်ပြန်ကြမင်းဝိညာဉ်သွေးတွေကိုထပ်တော့ရအောင်ပါလူစုကွဲသောတဲ့အခါမှာတော့ဈေးစရာနဲ့ရွှေအားကလည်းရော်လူကြီးကိုသူ့ရဲ့အခန်းကိုပြန်ပို့ပေးကြပါတယ်ရွှေအားထွက်သွားတော့ဈေးစရာကလည်းအခန်းထဲမှာကျန်နေခဲ့ပြီးတော့ခက်တူတူပြောလိုက်ပါတယ်လောကသခင်ခန္ဓာကိုယ်ဆိုတော့မရှိပါဘူးရော်လူကြီးကလည်းကောင်းချိန်ပြီးတော့ပြောလိုက်ပါတယ်ငါဤလို့ရှာချန်ပြောလိုက်တာဒါပေမဲ့ဘာမှမပြောရင်အားလုံးအသက်ရှင်ဖို့ခက်ခဲသွားလိမ့်မယ်ဈေးစရာကလည်းပြောစရာစကားမရှိတော့ပါဘူးဒုက္ခိတဘိုးဘွားရွာကလူတိုင်းမှာကိုစီကုံကရာဇဝင်နေရှိကြပါတယ်အားလုံးကလည်းမဟာမျိုးပြတ်ကားနေပြီးတော့ထွက်ပြေးလာကြတာပါသူတို့ရဲ့ဝမ်းနည်းမှုတွေနဲ့ပြည်စည်းမှုတွေကြားမှာရုန်းကန်ရှင်းတန်နေကြရတာပါချင်းမှုကလည်းသူတို့အားလုံးအခုချိန်ထိရှင်းတန်နေနိုင်တဲ့အကြောင်းရင်းတစ်ခုပါကျမ်းမာတန်ဆွမ်းတဲ့ကလေးငယ်လေးပေါ်လာတော့အားလုံးရဲ့ရင်ထဲကဝမ်းနည်းမှုတွေပျောက်သွားပါတယ်ချင်းမှုကိုပြုစုပြောထောင်လာရင်လည်းသူတို့ရဲ့မိသားစုဝင်တယောက်လိုမျိုးဖြစ်လာခဲ့ပါတယ်ချင်းမှုကလည်းရွာလူတိုင်းရဲ့နှလုံးသားကိုသိမ့်ပိုက်ထားသူပါသူတို့အနေနဲ့ချင်းမှုမှာလာမိုင်းခန္ဓာကိုယ်ပဲရှိပြီးတော့မဟာမျိုးပြတ်မှာတယောက်တည်းအသက်မရှင်နိုင်ဘူးဆိုတာသိသွားရင်တော့ဒိမ့်မနိုင်သိမ့်မရဖြစ်သွားမှာပါဈေးစရာကလည်းမျက်နှာမကောင်းတဲ့ပုံနဲ့ပြောလိုက်ပါတယ်ခင်ဗျာသူတို့စီကအမှန်တရားကိုတသက်လုံးဖုံးကွယ်ထားနိုင်မှာမဟုတ်ဘူးကျတို့အားလုံးအသက်ကြီးပြီးတော့တည်သွားတဲ့အခါချင်းမှုကိုချမ်းသာခဲ့ရမှာပဲအဲဒါကြောင့်လောကသခင်ခန္ဓာကိုယ်ဆိုတော့မရှိဘူးဆိုတဲ့အကြောင်းကိုသူ့ကိုမပြောပြတော့ဘူးသူမသိအောင်ထာဝရလှုပ်ဝက်ထားမယ်ရွာလူကြီးကလည်းတီးကြီးသွားနဲ့ပြောလိုက်ပါတော့တယ်သူကိုယ်တူတူသေးသောလောကသခင်ခန္ဓာကိုယ်ပိုက်ရှင်လို့ယုံကြည်နေပါစေဈေးစရာကလည်းမေတ္တာသွားပြီးတော့ရွာလူကြီးရဲ့မျက်နှာကိုကြည့်လိုက်ပါတယ်စီမီအိမ်ရဲ့အလင်းရောင်အောက်မှာတော့ရွာလူကြီးရဲ့မျက်နှာကလည်းတမျိုးသမီးလဲလန့်နေပြီးတော့ပြောလိုက်ပါတယ်အကျွင့်မဲ့ယုံကြည်မှုနဲ့တာမန်လူတယောက်ကငါတို့ဝိညာဉ်ခန္ဓာနဲ့လူတွေတောင်မှမလုံနိုင်တဲ့အရာတွေလောက်ပြနိုင်သလားဆိုတော့ငါကြည့်ချင်သေးတယ်ဈေးစရာကလည်းသူ့ကိုကြောင်ငင်ငယ်စိုက်ကြည့်လိုက်ပါတယ်တာမန်တင်မျိုးခန္ဓာကိုယ်ကနေလောကသခင်ခန္ဓာကိုယ်ဟုတ်လားရွာလူကြီးကလည်းကောင်းချိန်ပြီးတော့အလေးနဲ့ပြောလိုက်ပါတယ်ယုံကြည်မှုရှိရင်
တာမန်သိမျိုးခန္ဓာကိုယ်ကလောကသခင်ခန္ဓာကိုယ်ဖြစ်လာလိမ့်မယ်ဈေးဆရာကသူ့လေးလန်းတဲ့သူရှိနေပါရဲ့ချင်းကိုဝိညာဉ်သူတွေအများကြီးတောက်ခိုင်းမယ်လိုအပ်ရင်တွေးပင်လေတဲ့နှစ်တဲ့အထိတောက်ခိုင်းမယ်ဝိညာဉ်တက်မနှိုးထလာရင်တော့မှဝိညာဉ်သူတွေတောက်တိုင်းသူ့ရဲ့ခန္ဓာကိုယ်ကတန့်မလာမှာပဲသူ့ရဲ့ခန္ဓာကိုယ်အားကဘယ်ဝိညာဉ်ခန္ဓာပိုင်ရှင်ထက်မဆိုအများကြီးပို့ပြီးတော့တန်ဆွမ်းလာလိမ့်မယ်သူကငကားတစ်ကောင်လိုလက်သီးတစ်ချက်တည်းနဲ့ထိုးတန်နိုင်လိမ့်မယ်ရွာလူကြီးကလည်းရေမောလိုက်ပါရဲ့ဒီလိုအဖြစ်မျိုးကမဟာမျိုးမျက်နှာပြင်အပြင်ဘက်ကကောင်းတွေကိုတော့မှတေချာပေါက်ကြောက်တူးတုံသွားစေလိမ့်မယ်။နှစ်ယောက်သားကလည်းတူဦးကိုတူဦးရှင်မျိုးစွာကြည့်လိုက်ကြပါရဲ့။အဲဒီနောက်မှာတော့ဆေးဆရာကအခန်းထဲမှာထွက်၍တကားပြန်ပိတ်လိုက်ပါရဲ့။နောက်ရက်မှာတော့ရွာသူရွာသားများကလည်းတမဏိမျိုးစားကြားများငကားစိမ့်မွေများလျက်စီးငှက်များနဲ့ရွှေရောင်လိမ့်များထမ်းပန်းလာခဲ့ကြပါရဲ့။ရေမန်းချက်တစ်ခုရှိလာပြီးဖြစ်လို့အားလုံးကလည်းစိတ်အားထက်သန်စွာအလုံးလုံးနေကြပါရဲ့။အဲဒါကြောင့်မို့လို့လေဆေးဆရာကဒေါပွားနေပါရဲ့။ချင်းဒီလောက်များတဲ့ဝိညာဉ်သွေးတွေကိုတဘာလေးတောက်ရင်သူ့ရိုင်ထဲကိုနစ်ပြီးတော့တေလိုက်မယ်။ပပဲဆရာရွှေအားကလည်းလျက်စီငှက်နှကောင်ကိုဒီရတိုက်ဆွဲလာခြင်းနဲ့ရှာမရှိတော့တဲ့ပါဇက်ကိုဖျဲဟပြီးတော့တဟီးရဲမော်လိုက်ပါရဲ့။အာနိုင်ပါရဲ့။အဘစစ်ကလည်းချင်းမှုကိုယုံကြည်မှုအပြည့်ရှိနေပါရဲ့။ဈေးဆရာကလည်းသူတို့ကိုစိုက်ကြည့်ပြီးတော့စကားမဆိုတော့ပါဘူး။ပိုးကောင်များကိုသာထုတ်၍ဝိညာဉ်သွေးများဖန်တီးလိုက်ပါရဲ့။ဒါပေမဲ့လည်းအချိန်တွေကအလွယ်လွယ်အချော်ချော်ဖြစ်သွားခဲ့ပါရဲ့။ထွက်လာတဲ့ဝိညာဉ်သွေးပမာဏကလည်းချင်းမှုအတွက်များလို့နေပါရဲ့။သူရဲ့ဒီကိုယ်လုံးကလည်းလေထိုးထားတဲ့ကဲ့သို့ဖောင်းကားလာပါရဲ့။ရွာသူရွာသားအားလုံးကလည်းချင်းမှုပေါက်ခွဲထွက်မှာကိုစိုးရိမ်ပြီးတော့ချင်းမကင်ပြီးလက်မကင်ပြီးဖြစ်သွားကြပါရဲ့။ဈေးဆရာကလည်းအခေါင်ပါပါရဲ့။ငွေအကျုပ်ကိုထုတ်ယူပြီးတော့ချင်းမှုရဲ့နောက်ကျောနဲ့ငယ်လေးမှာထိုးဆိုင်လိုက်ပါရဲ့။အနီရောင်အပြာရောင်နဲ့အစိမ်းရောင်အငွေများကလည်းအပေါ်မှာထွက်လာခဲ့ပါရဲ့တကနာကြောင်ပြီးမှအဲ့ဒီငွေများထွက်နေခြင်းအရက်သွားခဲ့ပါရဲ့အဲ့ဒီကမှတော့ဆေးဆရာကအများကိုပြန်နှုတ်ပြီးတော့တခြားသူများကိုစူးစူးရဲရဲကြည့်လိုက်ပါရဲ့ဘာပဲလှုပ်လှုပ်တဆင့်ချင်းပုံမှန်လေးလှုပ်ကြမင်းတို့အကုန်လုံးကသူ့ကိုအစားပုတ်တစ်ကောင်လိုမျိုးစိုးအတင်ကျွေးနေရင်တော့အစတက်တာနဲ့ဘာမှမထူးသူခုမခံနိုင်အောင်တင်းကားနေတော့သူ့ကိုယ်တွေကဝိညာဉ်သွေးတွေကြေးပြတ်သွားအောင်တားသက်သမားနဲ့ဓမ္မတိုင်းကျစ်အဖိုးကြီးမနဲ့လက်သီးတိုင်းကျစ်ထော့ကျွန်းနဲ့ခြေတိုင်းကျစ်အာဖောင်းမတိုင်းကျစ်မှုအချိန်ကြပြီတားသက်သမားကလည်းမြေပြင်ကိုပုတ်ကနေပုတ်လိုက်ပါရင်သူ့ရဲ့တကူလုံးကလည်းလေတွေကိုမြောက်သက်သွားပြီးတော့အနီးနောက်မှာရှိတဲ့တစ်ပင်ပေါ်ကိုကြားရောက်သွားပါတယ်သူကလည်းကနာကိုအောက်ပိုင်းကမရှိတော့တဲ့အတွက်သူ့ရဲ့ကနာကိုအပေါ်ပိုင်းနဲ့တစ်ပုံရဲ့အမြင့်ပေါင်းစည်းလိုက်တဲ့အခါမှာတော့ချင်းမိုးနဲ့အရန်အမောင်းကအတူတူဖြစ်သွားခဲ့ပါတယ်တားသက်သမားရဲ့လက်နှစ်ဖက်မှာတော့ဝက်ကုတ်ဓမ္မတစုံကင်ထားပါရဲ့အဲ့ဒီဓမ္မများကလည်းတာမန်ဓမ္မများနဲ့ခြားနာပါရဲ့တာမန်ဝက်ကုတ်ဓမ္မများကလည်းလာချမ်းပုံသားသွားရှိပြီးတော့အရှိတပိတ်ထက်မပိုပါဘူးအဲ့ဒီအပြင်တစ်သားလက်ကင်ရိုးအလုံးများကလည်းတက်ထားပါရဲ့တာသက်သမားရဲ့ဝက်ကုတ်ဓာတ်များကလည်းတာမန်ဓမ္မများနဲ့ပုံစံအရာတူတော်လေတိတိတသာအရွယ်စားကြီးမားနေပါရဲ့အတော်တက်တက်ပင်သုံးပေကန်ရှိပါရဲ့တနောက်ဘက်မှာဒူရဲနေပြီးတော့အတော်ဘက်ကတော့လွန်စွာပါလျာလာပါရဲ့ဓမ္မနဲ့လက်လုံးကလည်းပြောင်းလဲတောက်ပါပြီးတော့ကြောက်စရာကောင်းတော့အောင်လို့ကြီးမားနေပြီးတော့တကားနှစ်ချက်ထောင်းထားတကယ်တော့ရှိနေခဲ့ပါရဲ့ချီမူရဲ့လက်ထဲမှာတော့ဓမ္မတက်လက်သေးသာရှိပါရဲ့အဲ့ဒီဓမ္မမှာလေတာသက်သမားရဲ့ဓမ္မနဲ့အရွယ်စားအတူတူပင်ဖြစ်ပြီးတော့အလွန်တရာလေးလံနေပါရဲ့ချီမူကလည်းအဲ့ဒီဓမ္မတစ်ချောင်းကိုမယုံမရတဲ့မဲမနိုင်မဲဖြစ်တော့လေပြေစာသားရဲ့လေးကောင်ရဲ့သွေးများတောက်တုံးပြီးတဲ့နောက်မှာတော့သူ့ရဲ့ခွန်အားကလည်းခုန်တက်သွားခဲ့ပါရဲ့အဲ့ဒီဝက်ကုတ်သမားကိုလက်တစ်ဖက်တည်းနဲ့မရဲ့အတွက်များစွာအားမဆိုင်ရတော့ပါဘူးတတိထားဘိုးစားသက်သမားချီမူကလည်းဓမ္မကိုလက်တစ်ဖက်နဲ့ကိုင်ဆွဲပြီးတော့တစ်ပုံပေါ်မှာရှိနေတဲ့တာသက်သမားထံပြေးသွားပါတော့တယ်တာသက်သမားကလည်းကျေလောင်စွာရေမောလိုက်ပါရင်သူရဲ့ခန္ဓာကိုယ်ကတပိုင်းသေးတာရှိတော့လေသူရဲ့ကောင်းဆန်တဲ့အရှိန်ဝါအငွေတက်ကလည်းဖျားထွက်လာပါရင်မုံတိုင်းတဲ့မျိုးပြများရဲ့တကောင်ရဲ့တိုက်ပွဲချီမူကလည်းသူရဲ့ဓမ္မကိုအပေါ်အောင်လွှဲရမ်းပြီးတော့တာသက်သမားရှိကိုတိုးဝင်သွားခဲ့ပါရင်ဒါရဲ့အများကလည်းမြန်လာတဲ့မြန်လာပြီးတော့လာကိုတန်တက်ရှိထွက်ပေါ်လာခဲ့ပါရင်နေတယ်မင်းအင်မတန်သိမ့်နေလို့နေတောသမားတံမှာပေါ်စီအတန်များစတင်ထွက်ပေါ်လာပြီးတော့သူရဲ့ဓမ္မများကလည်းသူရဲ့ရှေ့မှာတတုဆဝိုင်းတစ်ခုပမာဖြစ်လာခဲ့ပါရီသူရဲ့ဓမ္မများကလည်းချင်းမူရဲ့ဓာတ်နဲ့ထိသွားပြီးတော့တေတော်များအပေါ်မုံတိုင်းတစ်ခုတိုက်ခဲ့သွားသည်ပမာဒင်းကနေအတန်ထွက်ပေါ်လာပါရီမြောင်မင်းရဲ့ဝက်ကုတ်တာကဒီတက်ပုံမြန်လို့ရသေးတယ်အမြန်လုံးဆိုတော့မုံတိုင်းထက်မျိုးပြများရဲ့တကောင်ရဲ့တိုက်ပွဲရဲ့အနှစ်သာရစက်ခုတ်ဓမ္မကမျိုးအားလုံးအပေါ်မှာဖျက်တိုက်သွားတဲ့ညစ်ရံမုံတိုင်းလိုမျိုးမြန်ရမယ်မီဒီတက်ပို့ပြီးတော့မြန်လာတော့ငါမင်းချင်းနေအစမပြတ်လုံနေတဲ့ဓာတ်ရောင်များကလည်းပိုမြန်လာပြီးတော့ရွှေရောင်လေးတန်းများတိတ်ပုံတစ်ဝိုင်းမှာတက်လိုက်ဆင်းလိုက်နေငွေပဲလဲပတ်နေတကယ်တော့ရှိနေပါတော့တယ်လေခွင်တန်းများကလည်းကျဲလောင်တာတဲ့ကျဲလောင်လာပြီးတော့
ဒါကြလိုင်းများကလည်းလေပွေတစ်ခုလိုမျိုးထွက်ပေါ်လာခဲ့ပါတယ်ဒါကြအားလိုင်းများမြေပြင်ကိုထိမှန်သွားတိုင်းစောင်းနေတွင်းလိုက်တဲ့ကဲ့သို့တွင်းကြိုက်များကဖြစ်ပေါ်လာခဲ့ပါတယ်အဲ့တော့ကတော့သူတို့ရဲ့ဓာတ်ခုတ်ရာများဖြစ်ပါတယ်တိတ်လာတယ်ဒီလိုမှပေါ့မင်းသားကပို့မြန်လာလေမင်းရဲ့ဓာတ်အားပို့ပြင်းထန်လာလိမ့်မယ်ဒါပေမဲ့ဒီလောက်နဲ့မရသေးဘူးမင်းသားကငရဲမီရန်တွေကိုတိတိတမျှကိုလောင်တိုက်သွင်းနိုင်တဲ့အထိမြန်ရမယ်တာတသမားကလည်းယူသွသွားသူတယောက်ကဲ့သို့သူရဲ့ဓမ္မများကိုဝဲကတော့ပုံစက်တိုက်ဝေရန်ခုတ်ထုတ်လိုက်ပါတယ်အဲ့ဒီမြင်ကွင်းကလည်းကျင်းမှုကိုကြောင်ငေသွားစီပါတယ်လောင်ချက်ပြစ်လောင်ချက်ပြစ်မင်းရဲ့ဓာတ်ကိုလောင်ချက်ပြစ်မင်းရဲ့အရှိန်ဝါအငွေ့အသက်ကိုဝိညာဉ်ကိုလောင်ချမ်းပြစ်မင်းရဲ့ဓာတ်တွေမိထားတောင်းရင်ကောင်းငင်နတ်တိုင်းအစဉ်ရောက်သွားပြီဆိုတာမင်းသိလာလိမ့်မယ်ဝိညာဉ်ခုတ်တဲ့လိုက်ရပုတ်တိုင်မှုအရှိန်အဟုန်ကြောင့်မိဘတစ်ခုကလည်းတောက်ပါလာပြီးတော့လေတူထဲမှာမိဆွဲလောင်သွားပါတယ်ဓမ္မနလက်ကလည်းမိလျက်နှကားနှကောင်ကဲ့သို့အရှိမနောက်ကိုလူလာကူးခတ်ကရက်တည်နေပြီးတော့အော်တကြီးနဲ့ရှုမောဖွယ်ရမြုံငွေကိုဖန်တီးပေးနေခဲ့ပါတယ်မီလီယံနှကားများကလည်းပိတ်ဆို့ကားဝယ်နိုင်စွမ်းမရှိတဲ့ချင်းမူရဲ့တန်ကိုအရှိန်အဟုန်နဲ့တိုးသွားပါတော့တယ်သူ့မထီမိပဲနဲ့နောက်ဆုံးအခိုက်တန်လေးအတွင်းမှာတော့အထက်စီကိုဝေးဝိုင်းတက်သွားပြီးတော့ဒုက္ခိတအဖိုးကြီးရွာထက်မှညရန်ကောင်းငင်ရဲ့အမောင်တုကိုတစားစီဆွဲကွာပြစ်လိုက်ပါတယ်ချင်းမူကတော့တာသမားရဲ့ကြောက်မဲ့ဖွယ်ရဓမ္မစွမ်းရည်ကိုပါဇက်အဟောင်းသားနဲ့ငိမ်မောကြည့်ရှုနေပါတယ်ဒီကနောက်အကြောင်းမှာတော့အမောင်တုကလည်းဒုက္ခိတဘိုးဘွားကြီးရွာစီကိုပြန်လေအောင်ပွဲလာပြီးတော့မီလီယံနှကားများနဲ့သူတို့ကိုဖြစ်ပေါ်စေတဲ့ဓာလိုင်းစွမ်းရည်များကိုကြစားမကြမ်းဝါမျိုးဖုံးလန်းပြက်ပါတယ်အထက်ကောင်းကင်မှာအမောင်တုကတော့သူတို့ထံဓမ္မနက်လက်နဲ့ဆက်မြောက်ခုတ်ထိခဲ့တဲ့သားသက်သမားကိုဒေါသထွက်သွားတာနဲ့တူပါတယ်ပိမ့်ပိတ်အောင်နတ်မောင်နဲ့အမောင်တုကလည်းအောက်စီကိုနှိမ့်ဆင်းလာပြီးရွာလုံးကိုဝါမျိုးပြစ်တော်မယ်ကဲသို့ရှိနေပါတော့တယ်ဒါပေမဲ့လည်းရွာလေးကတောင်လေးတောင်မှာတော့အလေးတများထွက်ပေါ်လာပြီးအမောင်တုကိုတွန်းလိုက်ဖဲထုတ်လိုက်ပါတော့တယ်တောက်ကောင်းကင်ကချီးပဲတစ်ပုံတွေမှာရန်နေစေဖြစ်တဲ့သားသက်သမားကလည်းသူ့ရဲ့လက်တစ်ဖက်အတွင်းမှာဓမ္မများကိုဝေယံခုတ်ထည့်ပြီးတော့ကောင်းကင်ဘက်စီကိုမော်၍အော်ဟစ်လိုက်ပါတယ်တနေ့ဒီအမောင်တုကိုခုတ်ဖြတ်ပြီးငါနေရာကိုပြန်သွားမယ်ငါခါကခုတ်ဖြတ်ခံခဲ့ရပြီမဲ့ကောင်းဖြတ်ခံရတာမဟုတ်ဘူးငါချက်တော့တွေရှိချင်မှရှိတော့မယ်ဒါပေမဲ့ငါသွားမယ်လမ်းကိုခုတ်ထွင်းသွားနိုင်သေးတယ်ဘဘသားသက်သမားကစိတ်ပေါ်သွားပြန်ပြီဒါပေမဲ့သူ့ရဲ့ဓမ္မကတော့တကယ်ကိုမြန်လာပြီသူ့လိုမြန်ပြီးတော့ကောင်းကင်နတ်တိုင်းအဆင့်ကိုရောက်ဖို့ငါဘယ်တော့ကြောက်အောင်လို့လေ့ကျင့်ရမလဲမသိဘူးရှင်မူကတော့အချိန်တက်နေတဲ့သားသက်သမားကိုလေးစားအားကြစွာတင်ကြည့်လိုက်ပါတော့တယ်အဲဒီနောက်မှာတော့သူ့ရဲ့ဝက်ကုတ်ဓာတ်ကိုသိမ်းပြီးလက်တစ်ဖက်ဒေတာရှိတော့တဲ့အဖိုးကြီးမတိုင်ကိုသွားလိုက်ပါတယ်သားသက်သမားရဲ့ဓမ္မကကောင်းကင်နတ်တိုင်းအဆင့်ရောက်ဖို့မီလီယံတွေဖန်တီးဖို့လိုတယ်ငါရဲ့လက်သီးကွက်တွေကတော့ကောင်းကင်နတ်တိုင်းအဆင့်ရောက်ဖို့မိုးချင်းတန်ဖန်တီးနိုင်ရမယ်အဖိုးကြီးမကလည်းလက်သီးကိုဆုပ်လိုက်ပါတယ်သူရဲ့မျက်နှာပေါ်မှာတော့တီကြီးလေးနဲ့တဲ့အမှုရာတွေကထွက်ပေါ်လာပြီးအယုစစ်များကြိုအတန်များထွက်ပေါ်လာခဲ့ပါတယ်ချင်းမူမင်းရဲ့လက်ထဲမှာလျှက်စီးတန်းကိုဖမ်းစုပ်လာနိုင်ပြီဆိုရင်မင်းရဲ့လက်သီးတွေအသေးစားအောင်မြင်မှုရပြီလို့ပြောလို့ရမယ်တာသက်သမားရဲ့ဓမ္မကမြန်တယ်ဒါပေမဲ့ငါရဲ့လက်သီးချက်တွေကတော့အနိုင်မဲ့ခွန်အားနဲ့ဖောက်ခွဲထုတ်ပေါ်ပြီးအတန်နဲ့လေတူရဲ့အကန့်အသတ်ကိုကြော်လွန်ရတာလက်တစ်ဖက်တည်းနဲ့လက်သီးကိုလေ့ကျင့်နိုင်တယ်လက်တစ်ဖက်ကလက်ပေါင်းတစ်ထောင်ဖြစ်လာနိုင်တယ်လက်တစ်ဖက်ကမိုးချင်းတန်ကိုဖန်တီးနိုင်တယ်အဖိုးကြီးမောင်ကလည်းရှေ့မရှိတဲ့လေတူတွေကိုထိုးထည့်လိုက်တဲ့အခါမှာတော့ကြွကြဲမိုးချင်းတန်လိုမျိုးခောက်ပေါက်ကွဲတဲ့အတန်များကလည်းသူ့ရဲ့လက်သီးချမ်းမှာထွက်ပေါ်လာပါတော့တယ်ချင်းမှုအနေနဲ့အဖိုးကြီးမောင်ရဲ့လက်သီးချမ်းများကလည်းဘလောက်မြန်လဲဆိုတာကိုတော့မပြောနိုင်တော့ပါဘူးလက်တစ်ဖက်သာရှိသေးတဲ့လူတစ်ယောက်ကလည်းလက်သီးချမ်းများကိုအဆက်မပြတ်ထိုးနဲ့ထုတ်ပေါ်နေပါတယ်သူရဲ့တောင်ပံမျက်စိနဲ့လက်သီးရိမ်များသာမြင်ရပါတော့တယ်အဖိုးကြီးမောင်ပါတော့လက်တစ်ဖက်တည်းရှိနေတော့လေလက်ပေါင်းတစ်ထောင်ရှိနေတဲ့ကဲ့သို့ထင်ရောက်နေမိပါတော့တယ်အဖိုးကြီးမရဲ့လက်သီးချက်များကလည်းပို၍မြန်လာပါတယ်သူရဲ့လက်သီးပေါင်းတစ်ထောင်မှာတော့လျှက်စီးတန်းများလေးလန့်လာပြီးတဖြည်းဖြည်းနဲ့မြည်လာပါတော့တယ်လက်သီးတစ်ချက်စီတိုင်းမှာတော့မိုးချင်းတန်းများတွဲဖက်ပြီးတော့ထွက်ပေါ်နေပါတယ်လျှက်ပွင့်များကလည်းအရင်မျက်နှာအနံ့တပွားပွားလွင်ပြန်ထွက်နေပါတယ်ဒါကမိုးကြိုးရှစ်ချက်လက်သီးတိုင်းရဲ့လက်တစ်ထောင်ဗုဒ္ဓတိုင်းကွက်ပဲမင်းရဲ့လက်သီးချက်တွေကိုဖန်တီးနာနိုင်လိမ့်မယ်ကောင်းငင်နဲ့တိုင်းရဲ့လက်သီးချက်လက်ဝါးချက်တိုင်းကတပတ်လူရဲ့ခန္ဓာကိုယ်နဲ့ဝိညာဉ်ကိုဖျက်ဆီးပစ်ပြီးပြန်လဲမမွေးဖွားလာတော့ဘဲနဲ့ထာဝရချုပ်ငြိမ်းသွားအောင်လို့လုပ်ပြနိုင်စွာရှိတယ်။အဖိုးကြီးမောင်ကလည်းသူ့ရဲ့လက်သီးကိုပြန်ရုပ်သိမ်းရင်းနဲ့ဒီကြီးလေးနဲ့စွာပြောခဲ့လိုက်ပါရင်ငါမင်းကိုသိပေးထားတဲ့မိုးကြိုးရှိချက်လက်သီးတိုင်းနဲ့ငါ့ကိုတိုက်ခိုက်အဲ့လိုတိုက်ခိုက်တဲ့အခါမှာမင်းရဲ့မိုးကြိုးလျက်စီးတွေဖန်တီးနိုင်အောင်လို့ကြိုးစားချင်းမူကလည်းတည်တည်ငြိမ်ငြိမ်ရှိနေခဲ့ပါရင်
အိမ်ထဲမှာတော့အဖိုးကြီးမောင်နဲ့ဖဖိုးသားသားသမားတို့တင်ပေးတာများကအရင်နဲ့မတူဘဲနဲ့ကွဲပြားချောင်းနာနေပါရီပြီးခဲ့တဲ့အချိန်သူတို့နဲ့တွေ့ဆုံတုန်းကတော့ဓာတ်တိုင်းနဲ့လက်တီတိုင်းကိုသာတင်ပေးခဲ့ပါရီအခုဒီချိန်မှာတော့သူတို့နှစ်ယောက်စလုံးကအတုံးတုံးတစ်ခုကိုထုတ်ပေါ်သုံးဆွဲလာပါရီကောင်းကင်နဲ့တိုင်းအဲ့အတုံးတုံးကိုပထမဦးဆုံးကြားဘူးချင်းဖြစ်လို့ချင်းမူရဲ့နားရိမှာတော့တော်တော်လေးစိတ်နေပါရီချင်းမူကလည်းမိုးကြိုရှစ်ချက်လက်တီတိုင်းကိုသုံးရအဖိုးကြီးမောင်ကိုတိုက်ခိုက်ပါရီအဖိုးကြီးမောင်ကလည်းလက်တစ်ဖက်တည်းရှိတော့လေချင်းမူရဲ့တိုက်ခိုက်မှုများကိုအားလုံးအေးအေးဆေးဆေးတားဆီးနိုင်ခဲ့ပါရီတသက်သမားကလည်းချင်းမူနဲ့တိုက်ခိုက်စင်မှာပဲယူသွတ်တယ်လို့မျိုးဖြစ်သွားခဲ့တော့လေသူတို့နှစ်ဦးထိတိုက်တွေ့မှုတိုင်းကထိခိုက်မှုမရှိစေရန်အတိအကျတွက်ချက်ထားပြီးဖြစ်ပါရီအဖိုးကြီးမောင်ကတော့တသက်သမားလို့မဟုတ်ဘဲနဲ့အညာတာဂိမ်းမဲ့စွာထုံးနဲ့တိုက်ခိုက်ပါရီချင်းမွေရဲ့ခုခံမှုမှာတော့ဟာကတ်ပေါ်တိုင်းလက်သီးတစ်ချက်ကလည်းသူ့ကိုလာတီးနေပါရီလက်သီးချက်များဘက်ကလည်းပြင်းထန်ခြင်းမရှိတော့လေချင်းမွေရဲ့ကောင်းတစ်ဝိုင်းနဲ့နှလုံးမှာတော့သွေးများဖူးယောင်သွားပါတော့ရီချင်းမွေဆက်ပြီးတော့မတိုက်ခိုက်နိုင်တော့မှအဖိုးကြီးမောင်ကလည်းနားခွင်ပြုတ်ပါရီခြေထောက်တွေကလေးကုန်းမြေအားလုံးသောခွန်အားရဲ့အရင်မြစ်ပဲဒေါ်ကျိုကဂျိုင်းနောက်တွေပေါ်မိရက်ပြီးတော့ပြောလိုက်ပါရီသူကလည်းခြေထောက်တစ်ဖက်သာရှိပေမဲ့ချင်းမူကိုခြေလန်းကွက်များတင်ပေးသူဖြစ်ပါရီအစားကတော့အဖိုးကြီးထော်ကျုံမှာတော့ရွာတိုင်းမှာတာမန်အဖြစ်ဆုံးသူလို့ချင်းမူကလည်းထင်ခဲ့ပါရီအဲ့ဒီအဖိုးအိုကလည်းအမြဲတမ်းလိုနေတွေ့တဲ့အပြုံးနဲ့ယုံကြည်အားကိုးရသူလို့ခံစားရပါရီဒါပေမဲ့ထော်ကျိုကလည်းနွားရီကွန်တဲမှာထွက်လာတဲ့အမျိုးသမီးကိုတွေ့မြင်နေကြအပြုံးထက်မလျော့တဲ့အပြုံးမျိုးနဲ့ပြောရင်းနဲ့ဓာတ်နဲ့ထိုးဆိုင်ခဲ့တာကိုမြင်ပြီးကြတဲ့ကဘိုးထော်ကျိုအကြောင်းကိုတေချာမသိဘူးလို့ချင်းမူကခံစားမိလာပါရီထော်ကျိုကအပြိုးရဲ့နောက်ကွယ်မှာတော့ဓာတ်သွားတစ်ခုကိုဝတ်ထားတတ်သူမျိုးဖြစ်ပါရီသူရဲ့ပြုံးကလည်းအစစ်အမြတ်လားအတူရောက်လားဘယ်သူမှမသိနိုင်ကြပါဘူးထော်ကျိုးကလည်းချင်းမူကိုပြုံးပြလိုက်ပါရီမူဟာတားတဲ့သမားကဓမ္မတွေကိုအမွန်းတင်သွားတယ်လို့အဖိုးကြီးမကလည်းသူ့ရဲ့လက်သီးတွေကိုအမွန်းတင်သွားတယ်ဒါပေမဲ့တကယ်ကောင်းကင်နဲ့တိုင်းဆိုတော့ခြေတော့မှရှိနေတာအကွယ်မင်းရဲ့ရသူကိုဓာတ်နဲ့လည်းမခုံနိုင်လက်သီးနဲ့လည်းမထိုးနိုင်တဲ့အခါဘာလို့လဲပြေးရမှာပေါ့ဟုတ်တယ်မလားအသက်ရှင်မို့ဆိုတော့အရေးကြီးဆုံးပဲဘဝဆိုတော့အမြဲတမ်းနေသားလိုက်တက်နေထွက်လိုက်မဟုတ်ဘူးအမအရွယ်တွေရှိလာနိုင်တယ်ဒါကြောင့်အသက်ရှင်နေအောင်လို့နေနိုင်သမျှအနိုင်ပဲမင်းသာလုံလောက်တဲ့အမြန်နှုံးနဲ့ပြီးနိုင်နေရနေပေါ်မှာရေပေါ်မှာကောင်းကင်ပေါ်မှာတော့မှပြီးနိုင်တယ်မီလီယံတွေနဲ့လေတုအရာအလုံးကမင်းသာမြန်ပြီးနိုင်ရင်ခြေကုပ်ယူစရာဖြစ်လာလိမ့်မယ်အတန်တက်မြန်အောင်လို့ပြီးနိုင်တဲ့တနေ့ကောင်းကင်နဲ့တိုင်းအတွက်လိုအပ်တဲ့ခြေလမ်းကွက်အခြေခံအဆင့်ကိုရောက်တာပဲလာခဲ့မှုပါဒီတန်သုံးတွေကိုဝယ်လိုက်ဘဘိုးတော်ကျူရဲ့ခြေလမ်းကွက်တွေကကောင်းကင်ပေါ်မှာပြေးနိုင်လောက်အောင်လို့ကိုမြန်ဆန်နေဘယ်သူကများသူ့ရဲ့ခြေထောက်ကိုခုတ်ဖြတ်ခဲ့ရလေဘဘိုးမရဲ့လက်သီးချက်တွေကလည်းဒီလောက်အားပြင်းအောင်ဘယ်သူကသူ့ရဲ့ညာဘက်လက်ကိုဖျက်ပစ်ခဲ့ရလေပြီးတော့ဘယ်သူကဘဘိုးသားသက်သမားရဲ့ဓမ္မကိုကြော်ဖြတ်ပြီးတော့သူ့ကိုယ်တိုင်ဖျက်ပစ်နိုင်ခဲ့ရလေသားသက်သမားအဖိုးကြီးမောင်နဲ့ထော်ကျိုးတို့ရဲ့စွမ်းရည်အစစ်အမှန်များကိုမြင်တွေ့ခန်းစားရပြီးတဲ့နောက်မှာတော့ချင်းမူကအံ့ဩမင်သက်တယ်လို့မျိုးနားမလည်နိုင်လေဖြစ်သွားခဲ့ပါရီထော်ကျိုးနဲ့မြေတိုင်းလေ့ကျင့်ပြီးတော့နောက်ဆုံးမှာတော့ဝိညာဉ်သားရဲ့လေးကောင်ရဲ့သွေးမောက်ဆွမ်းရည်များကြီးပြတ်သွားကချင်းမူရဲ့ခန္ဓာကိုယ်ဖွဲ့စည်းပုံမှာတိုးတက်မှုများဖြစ်ပေါ်လာပါရီအဲဒီကောင်မှာတော့သူ့ရဲ့ဒီကိုယ်လုံးမော်ဘန်နွမ်းလျာသွားပြီးတော့နေအောင်မှာတာထိုးလဲပြီးအိပ်ပြလိုက်ချိန်စိတ်များကြီးစိုးလာပါရီဒါပေမဲ့လည်းအဲ့တော့ကသူ့ရဲ့ပင်ပန်းစီးရဲမှုများရဲ့အစသာဖြစ်ပါရီနေစဉ်နေတိုင်းရွာမှာဘိုးဘွားများကလည်းတာရဲများကိုဖမ်းဆီးပြီးတော့ဝိညာဉ်တွေများထုတ်ယူကချင်းမူကိုတောက်တုံးစေပါရီအဲ့လိုမျိုးတောက်တုံးပြီးတော့နေပြင်းထန်တဲ့လေ့ကျင့်မှုများတစားတက်တစားလေ့ကျင့်ပြီးတော့ပုံကျသွားတဲ့အထိစင်ရဲဒုက္ခခံခဲ့ရပါရီထော်ကျိုးအဖိုးကြီးမောင်နဲ့တားသက်သမားတို့ထဲမှာခြေလန်းတိုင်းလက်သီးတိုင်းနဲ့ဓမ္မတိုင်းများလေ့ကျင့်ရခြင်းအပြင်ရွှေရဓမ္မပပေအတန်လက်တိုင်းဓမ္မပကြီးနဲ့လက်ရေးလာပညာကိုလည်းသင်ခဲ့ရပါရီအဲ့ဒါအပြင်မျက်မမြင်ဓမ္မအတန်နာထောင်ပြီးနေအောင်မှန်းစားတဲ့ပညာနဲ့တောင်းဝင်တိုင်းများကိုပင်မျက်လုံးပိတ်စီးပြီးတော့သင်ယူရပါရီချင်းမူသေးလူအောင်လို့မောပန်လာပါရီအဲ့ဒီခါတိုင်းမှာလေရွာလူကြီးကလည်းသူ့ကိုခေါ်၍အသက်ရှူလေ့ကျင့်ခန်းလုပ်စေပါရီရွာလူကြီးတင်မိတဲ့လေ့ကျင့်ခန်းကလည်းစွမ်းအားကြီးတဲ့လောကသခင်အမျိုးသေးသုံးသေးကျင့်စဉ်ဖြစ်ပါရီလောကသခင်ခန္ဓာအမျိုးသေးသုံးသေးကျင့်စဉ်လို့ခေါ်တဲ့အသက်ရှူလေ့ကျင့်ခန်းကမြင့်မြတ်စွမ်းအားကြီးမားတာကိုချင်းမူကမသိတော့လေအချင်းချင်းအထက်ထက်လေ့ကျင့်ပြီးတော့စူးစီးလာတဲ့အကောင်မှာတော့သူ့ရဲ့ခန္ဓာကိုယ်မှာမောပန်းနွမ်းနေမှုများကရွာလူကြီးနဲ့လေ့ကျင့်တဲ့အခါတိုင်းဗိတ်ကြောက်ရပေါ်ကိုရေမသိတကယ်တော့ပျောက်ကွယ်သွားပါရီတပံလန်းဆန်းတက်ကြွသွားသလိုအဲ့ဒီအသက်ရှူလေ့ကျင့်ခန်းမှာစမ်းကြဲလာကြောင်းချင်းမူကလည်းမှတ်ယူလိုက်မိပါရီချင်းမူထွက်သွားတော့ကိုစောင့်ရင်းနဲ့ဆေးဆရာကြီးရဲ့အကြည့်များကလည်းခဏမကြိမ်ဖြစ်ကလေတံတိုးတိုးနဲ့ပြောလိုက်ပါရီရွာလူကြီးခင်ဗျားတို့အခြေခံအကြဆုံးတောက်ရင်ကျင်းစင်မဲ့တင်ပေးထားတာမဟုတ်လားမှန်တယ်ဒါကတောက်ရင်ကျင်းစင်မဲ့ရွာလူကြီးကလည်းငင်းဆန်မှုမကြိုးစားပါဘူးဝိညာဉ်ခန္ဓာ၄စုကသူ့ရဲ့ကျင့်စဉ်နဲ့သူရှိပြီးသားနဂါးစိန်ဝိညာဉ်ခန္ဓာကိုကနဂါးစိန်ချီကိုတောင်းပြီးတော့ကျင့်ရတယ်
ကြားပြူဝိညာဉ်ခန္ဓာကိုယ်ကကြားပြူချီကိုသုံးပြီးတော့ကျင့်ရတယ်မင်းငတ်နဲ့လိမ့်နက်ဝိညာဉ်ခန္ဓာတွေကလည်းမင်းငတ်နဲ့လိမ့်နက်ချီကိုသုံးပြီးတော့ကျင့်ရတာပဲဒါပေမဲ့ချင်းမူရဲ့ခန္ဓာကိုယ်မှာအဲ့ဒီချီလေးမျိုးစလုံးမရှိတော့ဘယ်ဝိညာဉ်ခန္ဓာစီးရင်စင်မှလေ့ကျင့်လို့မရအောင်ငါတို့ကျင့်တဲ့ကျင့်စဉ်တွေလေ့ကျင့်လို့မရတော့မှသူ့ကိုအခြေခံအကြဆုံးကျင့်စဉ်ပဲသင်ပေးရတာပေါ့တာမန်အရသားတွေရောက်မှတောင်းရင်ကျင့်စဉ်ကိုသင်ယူလေ့ကျင့်လို့ရတယ်ဒါကဘာတက်တက်တိမှမလိုတဲ့တခုတည်းသောကျင့်စဉ်ပဲအဲ့ဒီရှင်လိန်ချက်ကြောင့်စေးစရာဝေခွဲမရဖြစ်သွားပါတယ်ဒါပေမဲ့တောင်းရဲ့ကျင့်စဉ်ကတိတ်ကိုရိုးရှင်းပြီးတော့အခြေခံမကြလုံးဘူးလားဒီကျင့်စဉ်ကိုလေ့ကျင့်ပြီးတော့တိုင်သမားတယောက်ဖြစ်လာနိုင်တာတော့ဟုတ်ပါတယ်ဒါပေမဲ့ရှေ့ဆက်တိုးဖို့လွယ်မှာမဟုတ်ဘူးနော်ငါလေးအစကအဲ့လိုတွေးခဲ့မိတာပဲရွာလူကြီးကလည်းပြောလိုက်ပါတယ်အဲ့နောက်မှာတော့ဒူဆန်းနဲ့အမူအရာတကူကသူ့ရဲ့မျက်နှာမှာပေါ်ထွက်လာခဲ့ပါတယ်ဒါပေမဲ့ငါတို့တောက်ရဲ့ချင်းစင်ကိုရှော့တွက်ခဲ့မိတာဖြစ်မယ်အခုသူ့ရဲ့ခြေစွမ်းအင်ကတိတ်ကိုစွမ်းအားကြီးနေပြီဒါပေမဲ့အဲ့ဒီစွမ်းအားကိုအပြေအဝထုတ်သုံးနိုင်ဖို့တော့သူ့ရဲ့ခြေစွမ်းအင်မှာတက်တက်တိတမျိုးမျိုးပိုင်ဆိုင်ထားမှဖြစ်မှာဈေးစရာစက္ကနဲ့တုံသွားပါတယ်သူ့ခြေစွမ်းအင်ကဘလောက်တောင်များစွမ်းအားကြီးလို့လေသူ့ရဲ့ခြေစွမ်းအင်ကမင်းရဲ့လိမ့်နဲ့ချီလို့တက်တက်တိရှိခဲ့ရင်သူ့ခွန်အားကမင်းရဲ့ဝိညာဉ်တရေသာကောင်းကင်ရဲနာရဲ့စွမ်းအားတစ်ဝက်လောက်ရှိမယ်ရွာလူကြီးရဲ့စကားကြောင့်ဆေးစရာကတော့ထားကောင်မိမတန်အံ့ဩတုန်လှုပ်သွားပါတယ်ကျုပ်ကကောင်းကင်နက်အတွင်းအသားစီနေရန်ကိုချိုးဖြတ်ပြီးတော့ကောင်းကင်နက်အတွင်းကောင်းကင်ရဲနာကိုနိုးထဆိတ်ခဲ့ပြီးပြီလေတွားလေးအံ့ဩတက်ကြီးအွန်လိုင်းမိပါတယ်နှစ်တွေလောက်တွေအကြကြီးချိန်ယူပြီးတော့ဝိညာဉ်တရေသာတက်ကြီး၅ပါးနဲ့အရက်မျက်နှာနှစ်တွေလောက်တွေအကြကြီးအချိန်ယူပြီးတော့ဝိညာဉ်တရေသာတက်ကြီး၅ပါးနဲ့အရက်6မျက်နှာကောင်းကင်ရဲနာတွေကိုအပြည့်အစုံရအောင်လို့လုပ်ခဲ့တာပဲကျုပ်ဝိညာဉ်တရေသာကောင်းကင်ရဲနာရဲ့စွမ်းအားတစ်ဝက်ကအစင်မြေတိုင်းသမားတယောက်ရဲ့စွမ်းအားနဲ့ညီမျှတယ်ရှင်မူရဲ့ခွန်အားကဝိညာဉ်တရေသာကောင်းကင်ရဲနာမနုထားပဲနဲ့အစင်မြေတိုင်းသမားတယောက်နဲ့တန်းတူရှိတယ်ဆိုတော့သူသာဝိညာဉ်တရေသာကောင်းကင်ရဲနာကိုနိုးထောက်အောင်လို့လုပ်နိုင်ခဲ့ရင်ဝိညာဉ်ခန္ဓာကိုယ်တွေထက်အစပေါင်းများစွာတာမှာပေါ့မဟုတ်ဘူးလားဒါကဘယ်လိုလုပ်ပြီးတော့တောက်ရဲ့ကျင့်စဉ်ဖြစ်နိုင်မှာလဲရွာလူကြီးကလည်းဈေးစရာကဲ့သို့ပင်ဝေခွဲမရဖြစ်ခဲ့ပါတယ်တောက်ရဲ့ကျင့်စဉ်ကတကယ်ကိုစမ်းကြယ်တယ်ရိုးရှင်းတဲ့အသက်ရှူလေးခြင်းကန်တခုဆိုပေမဲ့မယုံနိုင်လောက်အောင်လို့အခြေခံခိုင်ခိုင်မာမာတိဆောက်ပေးနိုင်တယ်ဘူဘာက10နှစ်လောက်လေ့ကျင့်ခဲ့တော့နဲတဲ့အချိန်မဟုတ်ဘူးသူကျင့်တော့ကတောက်ရဲ့ကျင့်စဉ်တိုးတက်နှုံနှေးပေမဲ့ဒီအပိုင်းငါတတိထားမိတဲ့လောက်ကတော့မူအားရဲ့ခွန်အားကလည်းတိုးတက်လာတယ်တိသားတယ်ဝိညာဉ်သားရဲ့လေးကောင်ရဲ့သွေးတွေစားတော့ကတဲ့ကကြောက်စရာကောင်းလောက်အောင်လို့တိုးတက်လာတာပဲတောက်ရဲ့ကျင့်စဉ်သားအခြေခံကြလွန်ပြီးတော့လူတိုင်းသိတဲ့ကျင့်စဉ်မဟုတ်ခဲ့ရင်နတ်ဘုရားကျင့်စဉ်တခုလို့ထင်မိမှာသူတို့နှစ်ယောက်စလုံးရဲ့မျက်နှာကတော့ထူးဆန်းတဲ့အမူအရာများဖြစ်သွားခဲ့ပါတယ်ဈေးစရာကလည်းတပ်ပြင်းတကြဟိုက်ကနေမှုတ်ထုတ်ရင်းနဲ့ခေါင်းခါရမ်းလိုက်ပါတယ်ဒါပေမဲ့ဘာလို့လို့မရအောင်ဘာလို့ပဲခွန်အားကြီးကြီးသူ့ရဲ့ကြည်စွမ်းရင်ကတတ်တတ်တိမဲ့နေမှာတော့ဘာစွမ်းမှထုတ်လို့ရမှာမဟုတ်တော့ဒီကျင့်စဉ်ကိုဘယ်လောက်ထိဆက်ကျင်နိုင်မယ်လို့ခမည်းထင်လဲရွာလူကြီးရဲ့မျက်နှာအမူအရာကလည်းပို၍ထူးဆန်းသွားပါတယ်ငါမသိဘူးဈေးစရာကလည်းနားလေစွာကောင်းကြီးလိုက်ပါတယ်တာမန်အပြည့်တောင်းရဲ့ကျင့်စဉ်ကလည်းကလေးငယ်များအခြေခံကောင်းတိဆောက်နိုင်ရန်လေးကျင့်တဲ့အခြေခံအကြဆုံးကျင့်စဉ်ဖြစ်ပါတယ်ဆယ်နှစ်အရွယ်ရောက်ရင်တော့အဲ့ဒီအခြေခံဝိညာဉ်သွေးများရဲ့တန်ကိုခံနိုင်ရရှိတဲ့အဆင့်ကိုရောက်ရှိသွားပါလိမ့်မယ်ဝိညာဉ်ခန္ဓာကိုယ်အမျိုးအစားစမ်းသပ်အတည်ပြုပြီးသွားတဲ့အခါမှာတော့တောင်းရဲ့ကျင့်စဉ်ကိုဆက်လက်ပြီးတော့လေ့ကျင့်စရာမလိုတော့ပါဘူးအတော်စီနေရတခုကိုချိုးဖြတ်ပြီးတာနဲ့ပုံမကောင်းမွန်တဲ့ကျင့်စဉ်များကျင့်ရရပြီဖြစ်အောင်တောင်းရဲ့ကျင့်စဉ်ကိုရှေ့ဆက်ပြီးတော့လေ့ကျင့်ရတော့မှာမဟုတ်ပါဘူးတောက်ရဲ့ကျင်းစဉ်ကိုလေ့ကျင့်နေတာမှန်ရက်သားများကတည်းချင်းမူလိုမျိုးပဲဝိညာဉ်သားရဲ့သွေးများကိုနေစဉ်တောက်သုံးဝေရနိုင်မှာမဟုတ်ပါဘူး။ဩဇာအင်အားကြီးမားတဲ့မိသားစုများသာအဲ့လိုမျိုးအရှံပဲထောက်ပံ့မှုမျိုးလုပ်ပေးနိုင်ပါလိမ့်မယ်။ဒါပေမဲ့လည်းဘယ်မိသားစုများကပါရမီမရှိတဲ့တာမန်မျိုးဆက်တယောက်ပေါ်အဲ့လိုမျိုးများပြားတဲ့အထောက်ပံ့ကိုဖြုံတီးလိုက်မှာမဟုတ်ပါဘူး။ဘယ်မိသားစုများကမှဒုက္ခိတဘိုးဘွားကြီးတော်မှာဘိုးဘွားများကဲ့သို့ချင်းမူကိုတာမန်လူတယောက်ရဲ့ကျင့်စဉ်တုံးမြင့်ရဲ့အတွက်ရှားပါဝိညာဉ်သားရဲ့များကိုနေစဉ်ဖန်ဆီးလိုက်မှာမဟုတ်ပါဘူး။ရွာလူကြီးကလည်းချင်းမူရခုရောက်နေတဲ့အဆင့်ထိမဆိုးထားပါနဲ့။ထောက်ရဲ့ကျင့်စဉ်အဆုံးလေ့ကျင့်သူကိုပင်မကြားဘူးပါဘူး။အဲ့လိုဖြစ်ပါ၍ချင်းမူကလည်းမိသည့်အဆင့်ကိုရောက်ရှိနိုင်မှာကိုသူကမသိပါဘူး။ဈေးစရာနဲ့ရွာလူကြီးတို့အံ့ဩတုန်လှုပ်ရတာကလည်းနောက်ရက်များမှာချင်းမူရဲ့စွမ်းအားကျင့်ကြံမှုကပို၍လှုပ်ဝက်နေနေလာခြင်းဖြစ်ပါတယ်။လူတိုင်းသိတယ်လို့ဆိုအပ်တဲ့ထောက်ရဲ့ကျင့်စဉ်ကြောင့်သူ့ရဲ့ခန္ဓာကိုယ်ထဲမှာထူးကဲပြောင်းလဲမှုဖြစ်ပေါ်ပြီးတော့အခြေခံအလွန်တရာခိုင်မာလာပါတော့တယ်။တလောက်ဆိုတဲ့အချိန်မှာပဲချင်းမူကဝိညာဉ်သွေးများကိုပို၍တောက်သုံးလာနိုင်ပြီးတော့သူ့ရဲ့ခြေစွမ်းအင်ဟာလေဝိညာဉ်တရေတာကောင်းကင်ရဲနာနိုးထခါနီလူတယောက်ထပ်ပြီးပို့ပြီးတော့တိတ်သေးလာပါတယ်။ဒါပေမဲ့လည်းသူ့ရဲ့ခြေစွမ်းအင်ကတိတ်သေးတည်တာရှိ၍တက်တက်တိမဲ့နေမှုကြောင့်ဘယ်လိုမျိုးတိုင်းစွမ်းအင်ကိုမှထုတ်သုံးနိုင်ခြင်းမရှိပါဘူး။အဲ့ဒီအတွက်ကြောင့်မလို့ချင်းမူကလည်းသူ့ရဲ့စွမ်းအင်ကျင့်စဉ်ရဲ့စွမ်းရည်အမှန်ကိုထုတ်ပေါ်ပြနိုင်ပါဘူး။ဒို့ဒီတိုင်အောင်လို့သူ့ရဲ့ခြေစွမ်းအင်ရဲ့တိတ်သေးမှုကြောင့်ကောင်းကျိုးအာနိသင်များရလာပါတယ်
အထိုးချိတ်ခံနိုင်ပြီးတော့အလွန်တရာမြန်ဆန်စွာအမောပန်းပြေထူထောင်နိုင်လာပါတယ်တဖြည်းဖြည်းနဲ့သူ့ရဲ့ဆရာများကိုကောင်းစွာရင်ဆိုင်တိုက်ခိုက်နားနိုင်ပါတယ်တောက်သက်သမားနဲ့ဓာချင်းရှင်ခုတ်လာနိုင်ပါတယ်အဖိုးကြီးမာရဲ့လက်သီးကြံများကိုခန့်နိုင်လာပါတယ်မျက်စိကိုစီးပိတ်ထားလျင်လေမျက်မမြင်တဲ့တောင်ဝေးချိုက်ကြံများဖလှိန်နိုင်လာပါတယ်ထော်ကျိုးရဲ့ခြေတိုင်းဒေးကျင်မှုများကိုခံနိုင်ရရှိလာတကယ်တော့ဗဘေးဆရာရွှေအားရဲ့လေ့ကျင့်ပေးမှုအောက်မှာတော့ပေါင်တရားထူတဲ့တန်တဲ့ပစ္စည်းများတွန်းလုံနိုင်လာပါတယ်အဲဒီလောက်ထိပြင်းထန်တဲ့လေ့ကျင့်ခံများကိုလေ့ကျင့်ရတော့လေချင်းမကတော့လောကတကိခဏကိုအမြူတီသုံးသွေကျင့်စဉ်အတိုင်းရှုသိမ်းရှုထုတ်လောက်ရုံများပြီးအပြေးအဝပြန်လေလန်းဆန်းထက်ကြွသွားပါတယ်လောကတကိခဏအမြူတီသုံးသွေရဲ့ကျင့်စဉ်ရဲ့စမ်းကြဲတဲ့အာနီတင်ကလေရွာလူကြီးကိုမင်းထက်အံ့ဩသွားစေခဲ့ပါတယ်သူကလေဆေးဆရာကိုခေါ်၍ချင်းမရဲ့ခဏကိုမသိမသာဆေးစစ်ပြီးတော့အလွန်ကြုံလေ့ကျင့်မှုကြောင့်အတွင်းတရားများဖြစ်လျင်ရေးစိတ်ဆွဲမသောစီရန်ကုသခိုင်းလိုက်ပါတယ်ချင်းမရဲ့ခဏကိုစစ်ဆေးပြီးတဲ့အခါမှာတော့ဆေးဆရာကမယုံနိုင်တဲ့မျက်နှာအမူအရာနဲ့ရွာလူကြီးထံကိုပြန်ရောက်လာခဲ့ပါတယ်အလွန်ကြုံလေ့ကျင့်လို့အားကုန်သုံးလို့ဖြစ်တဲ့အတွင်းတန်တစ်ခုမှမတွေ့ဘူးသူ့ရဲ့ခြေဆိုင်အင်ကတိတ်သေးလုံးတော့ခန္ဓာကိုယ်ဖွဲ့စည်းတည်ဆောက်ပုံတော်မှာစပြီးတော့တိုးတက်လာပြီရွာလူကြီးကလည်းဘယ်လိုပြောရမှန်းမသိဖြစ်သွားပါတယ်သူကလည်းအလွန်တရာဘဟုတုတကြွယ်ဝသူတယောက်ဖြစ်တော်လေချင်းမှုကဲ့သို့အခြေအနေမျိုးကိုတကောင်းမှလည်းမကြုံဘူးခဲ့ပါဘူးအခြေခံကြဆုံးထောက်ရဲ့ကျင့်စဉ်ကိုအဲ့ဒီမြောက်တိလေ့ကျင့်နိုင်ခြင်းမှာအားလုံးသောသူများရဲ့တည်နာလည်မှုကိုကြော်လွန်သွားပြီဖြစ်ပါတယ်ချင်းဒီနေ့ဘဝစီကအချုပ်တင်ရမယ်လက်တီးထိုးမလေ့ကျင့်နဲ့တော့အဘွားစစ်ကလည်းချင်းအောင်အမြောင်အကြည်လုံးများထည့်ထားတဲ့ချင်းလောင်းလေးတစ်ခုကိုဆွဲ၍လမ်းလျှောက်လာပါတယ်သူရဲ့ခြေလမ်းစိတ်စိတ်လေးမြောင်နဲ့ရွာပြင်ကိုထွက်သွားသဖြင့်ချင်းမှုကလည်းနောက်မှပြေးလိုက်ပြီးတော့သူ့ရဲ့လက်ထဲမှာချင်းအောင်ကိုကူးဆွဲပေးလိုက်ပါတယ်ဖေဖေအချုပ်တော်ကရွာထဲမှာတင်ရမှာမဟုတ်ဘူးလားဘာလို့ရွာပြင်သွားနေရလဲအချုပ်ပညာအစစ်မှန်ဆိုတော့ဘယ်လိုလဲတကယ်အဝတ်ကိုဘယ်လိုချုပ်ရမလဲမင်းကိုတင်မေးဖို့ရွာပြင်ကိုခေါ်လာခဲ့တာအဘွားစစ်ကလည်းဟက်ကနေရဲလိုက်ပါတယ်အဖိုးကြီးမထော်ကျိုးနဲ့ကျန်တဲ့အဖိုးအိုတွေကမင်းကိုတကယ်ချီဆွမ်းရင်ချုပ်တင်ပေးနေမှာတော့ဘဘလေးတွန့်တုံမနေတင်တော့ဘူးလေဒီနေ့မင်းကိုအချုပ်သမားတယောက်ဘာလုပ်နိုင်လဲဆိုတာတင်ပေးမယ်အချုပ်သမားတယောက်ကဘာလုပ်နိုင်လဲဆိုတော့ချင်းမူကလည်းနားမလည်နိုင်တော့တွေးလိုက်ပါတော့တယ်အချုပ်သမားတယောက်ကလည်းအဝတ်ချုပ်ဖို့ပဲမဟုတ်ဘူးလားချင်းမူကလည်းနားမလည်တော့လေအဘွားစီရဲ့နောက်မှလိုက်၍ရာပြင်ထက်ကချောင်းကပါအတိုင်းစုံစင်းလာခဲ့ပါတယ်အဘွားစစ်ကလည်းခါကုန်းနေတော့လေသူ့ရဲ့ခြေလမ်းများကတော့အံ့အားသင့်စရာကောင်းလောက်အောင်လို့မြန်လာပါတယ်ချင်းမူအနေနဲ့ထော်ကျိုးတင်ပေးထားတဲ့ခြေလမ်းကွက်များကိုအပြည့်အဝထုတ်သုံးမှတို့မိတဲ့ဆိုယုံလေးရှိပါတယ်မိုင်ပေါင်းတစ်ဒါဇင်ခန့်သွားပြီးတဲ့အခါမှာတော့တောင်ကြီးတစ်ခုမှမြက်ခင်ဖုံးလန်းနေတဲ့ကောင်းပြင်မမုတ်နေရာကိုရောက်လာခဲ့ပါတယ်သူတို့ရဲ့ရှိရှိလန်းနေရာအခန့်အကွာမှာတော့တမင်တအုပ်ကချက်စားပျော်ပါနေပါတယ်အဖွားစစ်ကလည်းချင်းအောင်နဲ့ရှိအချီလုံးများမှငွေအတစ်ချောင်းကိုနှုတ်ယူပြီးတော့စက်ကနေပြစ်လော်လိုက်ပါတယ်အဲဒီအက်ကလည်းအလင်းရောင်တစ်ချက်လက်ပြီးတော့ပျောက်ကွယ်သွားပါတယ်အဲဒီတခဏမှပဲတမင်တကောင်တုံလုံးလဲကြပြီးတော့အချောင်းသမင်များထိတ်လန့်ကြောင်းလုံးစွာပြေးလွှာသွားတာကိုချင်းမူကလည်းမြင်တွေ့လိုက်ရပါတယ်အဖွားစစ်ကလည်းရှေ့ကိုတိုးသွားပြီးတော့ချင်းမူကလည်းနောက်မှကက်လိုက်သွားပါတယ်တမင်နောက်ကိုရောက်သွားတဲ့အခါမှာတော့အဲဒီတမင်ကအသက်ရှိနေတဲ့ကြောင်းသူကတွေးလိုက်ရပါတယ်ဒါပေမဲ့လည်းအဖွားစစ်ရဲ့အကြောင်းကလည်း၎င်းရဲ့မျက်ကုံးနှစ်ခုကြားမှာဆိုက်ဝေနေပြီးတော့လှောက်ရှား၍မရအောင်တနည်းတစ်ပုံဟန်တာထားတဲ့ကဲ့သို့ရှိနေပါတော့တယ်တေချာကြီးဒီအက်ကတမင်ရဲ့ကောင်းငင်ဝိညာဉ်မှာစိုက်နေအောင်အဘွားစစ်ကလည်းချင်းမကိုအဆိုင်ဝင်နေတဲ့နေရာကိုမှတ်သားစေပြီးတော့နောက်ထပ်အတချောင်ထုတ်ယူ၍တမင်ရဲ့မင်းညောင်ကျိုးကိုထိုးဆိုင်လိုက်ပါတယ်အက်ကသူ့ရဲ့မြေဝိညာဉ်ကိုစိုက်လိုက်တာအဲဒီနောက်မှာတော့နောက်ထပ်အတချောင်ထုတ်ယူပြီးတော့တမင်ရဲ့ချက်နေရာကိုထိုးဆိုင်လိုက်ပါတယ်ဒီအက်ကတော့တမင်ရဲ့အသက်ဝိညာဉ်ကိုစိုက်လိုက်တာဒီရန်ဝိညာဉ်၃ခုပြီးရင်တော့ရင်ဝိညာဉ်၂ခုကျန်သေးတယ်ပထမဆုံးရင်ဝိညာဉ်ကရှစ်ကုံငယ်တိတ်ပေါ်မှာရှိတယ်အဖွားစစ်ကလည်းအချောင်းငွေရဲ့တစ်ချောင်းကိုထုတ်ယူပြီးတော့တမင်ရဲ့မျက်ကုံးနှစ်ခုချောင်းပထမအချောင်းအနီးမှာထိုးဆိုင်လိုက်ပါတယ်ဒုတိယဝိညာဉ်ကဖူရှက်လို့ခေါ်တယ်ဖူရှက်ကအုံနောက်ရဲ့တစ်စက်စပိုင်းဖြစ်တဲ့တတိယမျက်လုံးနေရာမှာရှိတယ်ကောင်းငင်ဝိညာဉ်နဲ့ဖူရှက်ကိုရောတတ်တယ်အချောင်းနှစ်ခုစလုံးကတဏီယာထဲမှာစိုက်ထားတယ်လို့ထင်ရပေမဲ့တခုကပို့ပြီးတော့အထဲထဲထိရောက်တယ်မရောစီနဲ့တတိယရင်ဝိညာဉ်ချောင်းရင်ကလည်းလေစလုံးမှာရှိတယ်။သွားလေးချင်းမရဲ့လေရင်ကိုညွန်ပြပြီးတော့ဆက်ပြောလိုက်ပါတယ်။မင်းလေရင်ကိုစမ်းကြည့်လိုက်တရိကံပုံအချိန်သေးသေးလေးကိုတွေ့လာ။အဲ့ဒါကတော့ချောင်းရင်ရှိတဲ့နေရာပဲ။ဒီကတမင်ရဲ့ချောင်းရင်နေရာကိုစိုက်လိုက်မယ်။အဖွားစစ်ကလေးလေးမြန်သွားလှုပ်ရှားပြီးတော့အချောင်းများတစ်ချောင်းပြီးတစ်ချောင်းထုတ်ယူကတမင်ရဲ့ခန္ဓာကိုယ်အစိုက်ပိုင်းအသီးသီးကိုထိုးဆိုင်လိုက်ပါတယ်။စတုဒ္ဓရင်ဝိညာဉ်ချွင်းချင်းကဒီနေရာမှာဒီကိုလုံးကသွေးတွေစုလာတဲ့နှလုံးနေရာ။ပြင်စမရင်ဝိညာဉ်ဖေတုကလည်းချက်နေရာမှာအတ္တဝိညာဉ်နဲ့မမားစီနဲ့စတမရင်ဝိညာဉ်ခြေဝေးကလည်းအညစ်အကြေးစွန်းတဲ့စက်အုံနားမှာရှိတယ်။တတမရင်ဝိညာဉ်ခြုံဖိတ်ကလည်းတန့်စင်တဲ့လေနဲ့ညစ်သေးတဲ့လေလဲ့တဲ့အစုပ်နေရာမှာရှိတယ်။အဖွားစစ်ကလည်းတမင်ရဲ့ရန်ဝိညာဉ်3နေရာနဲ့ရင်ဝိညာဉ်9နေရာကိုအဆိုင်ချင်းအမှုစုံတန်လိုက်ပါတယ်။ရန်ဝိညာဉ်3ခုနဲ့ရင်ဝိညာဉ်9ခုကို6နှောင်ထားတာက
အဝေကောင်ချုပ်တဲ့နေရာမှာအရေးကြီးဆုံးအဆင့်ပဲဒါကိုဝိညာဉ်ချုပ်တယ်လို့ခေါ်တယ်နားလေလားမှုအောင်မင်းနားလေရင်ဘဘတို့အဝတ်စားချုပ်ကြမယ်ချီမူကလည်းအဲ့ဒီအရာအလုံးကိုအဝတ်ချုပ်ခြင်းအတက်နဲ့ဘလို့တက်ဆိုင်မှနားလေခြင်းမရှိတော့လေအဖွားစစ်ပြသွားတဲ့နေရာအလုံးကိုဂရုတစိုက်မှတ်သားလိုက်ပါရယ်မှတ်ပြီးပြီဘဘအဖွားစစ်ကလည်းသူ့ရဲ့ခြေနှောင်းမြဲမှာခက်ကြီးတက်လက်ကိုထုတ်ယူပြီးတော့တမင်ရဲ့နှုတ်ပြမှာစပြီးအရေကုန်ခွာလိုက်ပါရယ်မကြောက်ခင်မှာပဲတမင်ရဲ့အရေကုန်တစ်ခုလုံးကကွာသွားပါရယ်ထူးဆန်းတာကတော့အဲ့ဒီတမင်ကအရေကုန်ခွာကန်လိုက်ရတော့လေသူ့ရဲ့စက်မှာထွက်မလာပါဘူးဘဝဒီတမင်ရဲ့ဝိညာဉ်ကိုသူ့ရဲ့အရေကုန်ထဲမှာထိန်းချုပ်ပြီးတော့သူ့ရဲ့သွေးတွေဆန့်အင်းနေနဲ့ဝိညာဉ်ကိုပိတ်လောင်ထားတာတမင်ရဲ့ခန္ဓာကိုယ်ကတည်သွားပေမဲ့သူ့ရဲ့အရေကုန်ထဲမှာအသက်ဆက်ရှိနေသေးတယ်။ဒါပေမဲ့မန်ကန်နဲ့အဝတ်တစ်ခုဖြစ်ဖို့တချို့နီးစနစ်လေးတွေလိုသေးတယ်။တေချာကြည့်မှုကဘဝထောက်တဲ့နေရာတွေကိုမှတ်တာ။ကာကုန်းကြီးဖွားစစ်ကလည်းတမင်ရေကုန်ကိုရုတ်တရက်လေးတဲ့ကိုပြစ်လွန်လိုက်ပါတယ်။အဲဒီနောက်မှာတော့သူ့ရဲ့လက်ချောင်းမြောက်ကိုအဲ့အဖြစ်အသုံးပြု၍ကောင်းကင်ထက်မှဝဲတက်သွားတဲ့တမင်ရေကုန်ကိုတစ်ဆက်ဆက်ဒိုးဆိုင်လိုက်ပါတယ်။ချီမူကလည်းအာယုံဆိုင်ပြီးတော့အဲ့ဒီမြင်ကွင်းကိုမှတ်ညံနေဆွဲတင်နေအောင်လို့မှတ်သားလိုက်ပါတယ်အဘွားစစ်ကလည်းတမင်အရေးကိုမြေပြင်ပေါ်ကိုပြန်မပြုတ်ကြလာမီ316နေရာကိုလက်ချောင်းဖြင့်ထိုးဆိုင်လိုက်ခြင်းဖြစ်ပါတယ်တနေအောင်နဲ့တနေအောင်ထက်ခြင်းမရှိဘဲနဲ့သူ့ရဲ့လက်ချောင်းဆိုင်ချက်တစ်ချက်စီတိုင်းမှာတော့ခြီဆွဲအင်များပေါဝင်ကတမင်အရေးကိုလည်းကိုစီးဝင်သွားပါတယ်တမင်ရဲ့အရေးကိုမှာတော့အောက်ပြန်ကျလာတဲ့အခါမြေပေါ်ကိုပုံကျသွားခြင်းမရှိဘဲနဲ့တက်ရှိတမင်တကောင်တကယ်တော့ထားရပြီးတော့ခေါင်းကိုတစ်ချက်ခါလိုက်ပြီးအမီလီတီယန်ရလုံနေပါတယ်အရေကုန်တက်တာဟုတ်ပါသေးလားလို့ဝေခွဲမရအောင်လို့ခက်ခဲသွားပါတော့တယ်။ထူးဆန်းလွန်းတဲ့မြင်ကွင်းကြောင့်ချေမူကလည်းကြောက်ရွံ့တဲ့ပွဲအကြောင်းသာစိုက်ကြည့်နေမိပါတယ်။အဘွားကြီးကလည်းဟက်ကနေကျဲပြီးတော့တမင်အရေကုန်ကိုဆွဲပြန့်ကချေမူရဲ့ခန္ဓာကိုယ်ပေါ်မှာပတ်ပြီးလိုက်ပါတယ်။ဒါကငါတို့အချုပ်သမားတွေချုပ်တဲ့အဝတ်အစားမျိုးပဲ။ရုတ်တရက်တမင်အရေကုန်ကလည်းချေမူကိုရစ်ပတ်ညှစ်ပြက်လိုက်ပါတယ်။တစားတဲ့တစားတင်းကျပ်လာပြီးတော့သူ့ရဲ့ခန္ဓာကိုယ်အစိပ်ပိုင်းတစ်ခုဖြစ်လာတဲ့ကဲ့သို့ခံစားလိုက်ရပါတယ်။အဲဒီနောက်မှာတော့သူကလေးဘက်ထောက်ချသွားပါတယ်။သူ့ကိုယ်သူတမင်တကောင်ဖြစ်သွားတဲ့ကဲ့သို့ခံစားလိုက်ရပါတယ်။တင်မစီမှာတေးကွေးတဲ့တမင်အမီးပွားကလေးကိုပင်လှုပ်ရမ်း၍နေရပါတယ်။အဘွားစစ်ကလည်းချင်းတော်လေးမှာမှန်တစ်ချက်ထုတ်လိုက်ပြီးတော့ချီမိုရဲ့ရှေ့ကိုချောက်ကသူ့ကိုယ်သူပြန်မြင်အောင်လို့ပြောလိုက်ပါတယ်။အဲဒီခါမှာတော့သူကတကယ်တမင်တကောင်အဖြစ်ပြောင်းလဲသွားရကြောင်းတွေ့ရပါတော့တယ်။ချီမိုစကားပြောရန်ကြိုးစားလိုက်တော့လေတမင်တကောင်ကဲ့သို့တညွန့်ညွန့်အော်တန်များသာထွက်ပေါ်လာပါတယ်။အဲဒီချိန်မှာပဲအော်တန်ကရုတ်တရက်အောင်ငနေမြည်ဟီးပြီးတော့ထွက်ပေါ်လာပါတယ်။ကောင်းကင်နဲ့ဆိုဖန်ဆင်းပညာပါလား။ဘလောက်တော့အောင်လန်းဆန်လိုက်တယ်လေ။မဟာမျိုးပြည့်ရဲ့ဒီလိုခေါင်သီးတဲ့နေရာမှာခြေတလုံးအိမ်တိုင်းမိစ္ဆာနှဆိုးတစ်ကောင်ကနှဆိုးပေါက်စာတစ်ကောင်ကိုမိစ္ဆာပညာသင်ပေးနေတာတွေ့ရမယ်လို့မထင်ထားခဲ့မိဘူးအာကုန်းနဲ့ခြီစမ်းရင်ဂေယောပါဝင်နေတဲ့အတန်တန်ကလည်းပဝင်းကျစ်တစ်ခုလုံးကိုပဲ့တင်ထပ်သွားပါတယ်အဲဒီအတန်ကလည်းအဝေးမှလာတော့လေအနာနာမှာကက်အော်လိုက်တကယ်တော့ချီမူရဲ့နားထဲမှာအထက်သွားပါတယ်အတန်လာရစီကိုလမ်းကြည့်လိုက်တဲ့အခါမှာတော့နှစ်မိုင်ကက်အကွာတောင်စုတစ်ခုမှရပ်နေတဲ့လူရဲ့အချို့ကိုမြင်ရပါတယ်မျက်နှာမြောက်ကိုတက်တက်ကိုယ်မမြင်ရတော့လေသူတို့ထဲမှာတယောက်မှအဲ့ဒီကွာဝေးကြီးအတန်ရောက်အောင်လို့ပြောချနိုင်တာကိုထောက်ချူလျင်တော့တာမန်လူမျိုးမဟုတ်ကြောင်းကိုချင်မူကသိလိုက်ပါရယ်မိစ္ဆာနှဆိုဟုတ်လားဘသူကမိစ္ဆာနှဆိုလေကျုပ်ကမြေကမ်းဘေးမှာထိုင်နေတဲ့တာမန်လူတယောက်ပါဒီတမင်လေးကကျုပ်မွေးထားတဲ့တမင်လေးပါအဖွားစစ်ကလည်းသူ့ရဲ့ခြေနှောင်းကိုလက်ထဲမှာချိတ်ပြီးတော့ပြောလိုက်ပါရယ်အဲ့နောက်မှာတော့ဒီတို့ပြောလိုက်ပါရယ်ချင်မူပြေးတော့အဖွားစစ်ရဲ့အလော30အတန်ကြောင့်ချင်မူကလည်းအံ့အားသင့်သွားပါရယ်တခုခုပြောရန်ကြိုးစားလိုက်တော့လေပြောဆိုနိုင်ခြင်းမရှိဘဲနဲ့အဖွားစစ်အန်နေနဲ့ကြုံတွေ့တော့မှစိုးရင်တဖြင့်သူမထွက်သွားလို့ပါဘူးမြေကမ်းဘေးမှာနေတဲ့တာမန်လူတယောက်ဟုတ်လားမင်းအတန်ကိုငါတို့ရှင်းရှင်းလင်းလင်းကြားရအောင်လို့ပြောနိုင်တာဒီလောက်အားကောင်းတဲ့ခြိစွမ်းအင်းနဲ့ဘယ်တာမန်အဖွားကြီးကမှဒီလိုမျိုးမလုပ်နိုင်ဘူး။အိုမင်းရပေါတော့လေအင်အားအပြေးဝပါတဲ့အတန်ကလေတောင်စုံစီမှာထွက်ပေါ်လာပြီးတော့အေးဆက်ဆက်ရေမောလိုက်ပါတယ်။ငါတို့လီမြင့်အကြီးကဲ9ယောက်အနေနဲ့ကောင်းကင်နဲ့ဆိုဖန်ဆင်းပညာကိုအမှတ်မှားနိုင်စရာအကြောင်းမရှိဘူး။အရေးကုန်ခေါ်အဝိတ်ချုပ်ပြီးရုပ်တွင်မျိုးပြောင်းတဲ့အောက်လန်းပညာဒီလိုမိစ္ဆာဆန်တဲ့ပညာမျိုးကိုငါတို့မြောက်အောက်ထက်တွင်မြင်ပြီးတာတော့မှမင်းကပြောင်းလဲခြင်းသေးတာလားကောင်းငင်နဲ့ဆိုဖန်ဆင်းပညာသုံးပြီးလူတွေကိုအိမ်မွေးတိရစ္ဆာန်ပြောင်းဈေးမှာတတ်စားလို့ရောင်းနေနောက်တဲ့လူကြီးတယောက်ကလည်းတင်းမစွာအော်ဟဲလိုက်ပါတယ်ငါတို့တမတ်ခိုင်ကနောင်တော်ရီတော်တော်များများအိမ်မွေးတိရစ္ဆာန်အပြောင်းခံရပြီးတော့တက်လုံးမြက်ခင်းပြီးမှကြက်စားခဲ့ရတာမင်းရဲ့ပညာကိုမြင်ပြီးတော့မှငါတို့ကိုလှည့်စားနိုင်စရာအကြောင်းမရှိတော့တမင်တကောင်ဆိုလဲတက်ရှိပဲမင်းတို့ကသူ့ရဲ့အရေးကုန်တဲ့ဝိညာဉ်ကိုသုံးပြီးတော့ဒီလိုမိစ္ဆာဆန်တဲ့အရာမျိုးကိုဖန်တီးရတယ်အခြားလူတယောက်ကလည်းဝမ်းနဲ့ကြေခွဲတဲ့လေတံနဲ့ပြောလိုက်ပါတော့တယ်မင်းတို့ကိုအခုဒီနေရာမှာမတုတ်တင်လိုက်ရင်နောက်ထပ်အပြင်းကင်းတဲ့အသက်တွေဘလောက်များများဆုံးရှုံးရအောင်မသိဘူးဒီလိုလူမျိုးကိုမှမတတ်ရင်ငါတို့ဘသူကိုသွားတတ်ရမှာလေအဖွားစစ်ကလည်းချင်းမူဘက်ကိုလက်၍မျက်ကုံးနှကုံးကြားမှာအက်ကိုဆွဲနှုတ်ကခက်တူတူပြောလိုက်ပါရင်ဒီတော့ဖိုးကြီးတွေကဘာမှမူစရာမလိုအာယုံများနေလိမ့်မယ်အဲ့တော့မြန်မြန်ပြီးရွာဘက်ကိုပြေးတော့
ချင်းမူကလေးတုံးဆိုင်မနေတော့ဘဲနဲ့မြေကန်ပေးအတိုင်းပြန်လိုက်ပြေးပါတော့တယ်အစားကတော့တမိန်တကောင်ဖြစ်ပြောင်းလဲခံရတဲ့အတွက်သွားလာရခက်ခဲလိမ့်မယ်လို့ထင်ခဲ့မိတော့လေတကယ်တမ်းပြေးကြည့်တဲ့အခါမှာတော့သူ့ရဲ့အထင်ကတက်တက်ဆင်အောင်လို့မာချောင်းကိုတီးလိုက်ရပါတယ်ကိုရုပ်ကရမနိုင်တဲ့အပြင်သူ့ရဲ့ဒီကုလုံးကလည်းတမန်တကောင်ဖြစ်လာခဲ့တဲ့ပမာခန်းစားလိုက်ရကရေကင်ကားတဲ့ပို၍မြ мян ပြေးနိုင်ပါတော့တယ်နှစိုးပေါက်စားကပြေးကျင်လာလားမင်းတို့အလုပ်ပေးလိုက်ရင်အားလုံးဒုက္ခများကုန်ပါတော့လီမြစ်တပည့်သား9ယောက်မင်းတို့အတွက်လေးချင်းဖို့အချိန်ကောင်းမယ်မင်းတို့ရဲ့ပြစ်မှာကအဲ့တမေဒီကောင်းကိုအပြတ်ရှင်းပြီးတော့သူ့ရဲ့ကောင်းကိုပြန်ယူလာခဲ့မင်းငယ်များနဲ့ယောက်ျားငယ်များကလည်းအတန်ခက်ဆဆထွက်ပေါ်လာပါတယ်နားလိုက်ပါပြီတကနာအတွင်းမှာပဲလူရိတ်9ခုကလည်းတောင်စုံမှာခုံချလာပြီးတော့တောင်စုံအတိုင်းပြေးဆင်းလာကြပါတယ်သူတို့ကလည်းအရှိန်ဟုန်ပြင်းတဲ့မြေရဲများပမာပြန်ဆန်ပြီးတော့တောင်စုံအောက်ခြေကိုတကနာအတွင်းရောက်သွားပါတယ်အဲ့ဒီတောင်စုံရဲ့အချိန်မှာတောင်ပေါ်မှာအရှိန်ဟုန်ပြေးဆင်းလာတဲ့ရေတကုံတစ်ခုစီးဝင်ရရေကန်တစ်ခုရှိနေပါတယ်အဲ့ဒီ9ယောက်ကလည်းရေထဲကိုပန်းကနေကြော်သွားရမယ့်အစားကန်ရေပြင်ပေါ်ကိုပေါ်ပါစွာနင်းဖြတ်ပြီးတော့ချင်းမူရဲ့နောက်ကိုပြေးလိုက်ကြပါတယ်အပွားစီရဲ့ရင်ထဲမှာလေးလံသွားပါတယ်ဝိညာဉ်ခန္ဓာကိုယ်တွေသူတို့ဝိညာဉ်တတိသားကောင်းကြီးရဲနာရဲ့အဆင့်တွေကမနိုင်ကြလာဘူးချင်းမူရဲ့ပြေးနှုံးကသူတို့နဲ့ရှင်းနိုင်မှာမဟုတ်ဘူးမကြခင်မိသွားမှာပဲအပွားစီကလည်းသူတို့ကိုတားဆီးရန်ပြင်ဆင်လိုက်ဆိုင်မှာပဲလူရဲ့9ခုကလည်းကောင်းကြီးရဲမှာပြန်၍သူ့ရဲ့နဘေကိုဆင်းသက်လာပါတယ်တယောက်သားလေးတောင်စုံထိပ်မှာကြံ့ရစ်ခဲ့ပါတယ်အဲ့ဒီတယောက်မှာတော့နေရာမှာပဲဝင်ကြားစွာရလျက်ရှိပြီးတော့အောက်ကိုဆင်းလာမယ့်ဟန်မပေါ်ပါဘူးလီမီရဲ့အကြီးကဲ9ယောက်ကဒီမဟာမျိုးပြမှာဘာလုပ်နေရလဲအဖွားစစ်ကလည်းစိတ်ပြက်လက်ပြက်ဟန်နဲ့မျက်လုံးလန်ရင်းနဲ့သူတို့ကိုဝိုင်းထားတဲ့လူကြီး4ယောက်ကိုခက်ထထန်ရဲမော်လိုက်ပါတယ်မဟာမျိုးပြက်ကဒီလောက်အန်ရများတာကိုရှင်းတို့နမိတ်ကြော်တွေဒီနေရာမှာတည်နေခဲ့ရမှာမကြောက်ကြဘူးလားဝိုင်းထားတဲ့အထဲမှာမုံစိန်နဲ့တယောက်ကလည်းအေးဆက်ဆက်တုတ်ပြန်လိုက်ပါတယ်အပြင်လောကမှာမနေနိုင်တဲ့မိစ္ဆာတွေခိုလုံပုံအောင်နေကြတယ်လို့ကြားလို့ငါတို့ကြီးကဲ9ယောက်တပည့်တွေခေါ်ပြီးတော့နှိမ်နှင်းဖို့လာခဲ့တာပဲဘ누구ကမိတ်စာလဲဘ누구ကဘ누구ကိုနှိမ်နှင်းပါလဲဆိုတော့အပြတ်မပြောနိုင်သေးပါဘူးအဖွားစစ်ကလည်းချင်းအောင်ကိုလက်တစ်ဖက်ထဲမှာချိတ်၍အကြောင်းလက်တစ်ဖက်နဲ့ကကြေးကိုဝေးရန်လိုက်ပါရီအဲဒီနောက်မှာတော့မျက်စိမုံနေတဲ့သူတယောက်ကဲ့သို့အသွင်ဖန်းကဟက်ကနေရင်မော်လိုက်ပါရီဒီယိုရင်တွေမလုံရရင်တော့မှအတော်ကြာခဲ့ပြီကံကောက်လို့ငါရဲ့စွမ်းရည်တွေလုံးဝပြက်လိုက်ရတာမျိုးမဖြစ်သေးဘူးကြည်ရတာနင်တို့အဖိုးကြီးတွေအဝိဘဝအပြောင်းခံခြင်းနေကြတာလားအသိရဲလာကြီးလားမိတ်ဆာမငါတို့ရှိမှမန်တက်နိုင်တဲ့အရေးအချင်းနဲ့မှရှိလို့လားလင်းမြေကြီးက4ယောက်ကလည်းအော်ရဲလိုက်ပါတယ်သူတို့ကလည်းလေထဲကိုခုန်တက်ပြီးတော့အဖွားစစ်ကိုဖြန့်ချက်တိုက်ခိုက်လိုက်ကြပါတယ်အဲ့ဒီအချိန်မှာပဲဒုက္ခိတဘိုးဘွားကြီးရွာစီကိုအသေးအံပြေးလွှားနေတဲ့ချင်းမူကလည်းလျှက်စီးသမျှဝင်လက်သွားတော့ကိုမြင်လိုက်ရပါတယ်ဖြူလောလောလျှက်စီးသမျှပုံဝင်ကြီးတစ်ခုလုံးကိုလင်းထိန်သွားပြီးတော့တောက်ကျောတစ်ခုလုံးနဲ့တောင်ကြီးတဝိုင်းမှာတော့နေရောက်တဲ့အစာပေါင်းများစွာတောက်ပါရအလင်းရောင်များကလည်းဖုံးလန်သွားပါရအဲ့ဒီအလင်းရောင်များတစ်ဖြည်းဖြည်းထွက်ပေါ်လာပြီးတဲ့နောက်မှာတော့သူ့ရဲ့နောက်စီမှာတဝုံဝုံတိုက်တိုက်အသက်များရုတ်တရက်ထွက်ပေါ်လာပါရချင်းမူကလည်းတစ်ချက်လက်ကြည့်လိုက်တော့လေအဖွားစီရှိတဲ့နေရာမှာပျောက်ကွဲလာတဲ့လေလိုင်းများကိုတောင်မြင်လိုက်ရပါရရုတ်တရက်ဖြစ်ပေါ်လာတဲ့လေမုန်တိုင်းတစ်ခုကြောင့်မြေကြီးမုံများကြောက်စလိခဲများနဲ့ပေါင်တရားလောက်ခန့်ရှိမဲ့ကြောက်တုံးကြီးများပင်လေပုံကိုမြောက်တက်သွားပြီးတော့အလွန်တရာပြင်းထန်တဲ့အရှိန်အဟုန်နဲ့လွင့်ထွက်လာပါရဖွားဖွားအစဉ်ပြေလောက်မှာပါချင်းမူရဲ့ရင်ထဲမှာလေးလံသွားတော့လေတီတို့ရေရွရွဆက်ပြေးလိုက်ပါရရုတ်တရက်သူ့ရဲ့ဘေးရှိမြေထဲမှာရေတန်းနဲ့ခြေတန်းများကိုကြားလိုက်ရသဖြင့်လှမ်းကြည့်လိုက်တဲ့အခါမှာတော့ကောင်းလေးတယောက်နဲ့ကောင်းမလေးတယောက်ကရေပြင်ပေါ်မှာပြေးလိုက်လာတာကိုတွေ့လိုက်ရပါတယ်သူတို့နှစ်ယောက်စလုံးကလည်းမြေရေမျက်နှာပြင်ထက်မှာပြေးနေခြင်းဖြစ်ပါတယ်ရေထဲကိုနှင်းမြုပ်သွားခြင်းမရှိပါဘူးရေပြင်နဲ့သူတို့ရဲ့ခြေထောက်များကလည်းထီးသွေးတဲ့အသက်ကြလှုပ်ရှားမှုနှောင်းကလည်းအလွန်တရာမြန်ဆန်လာပါတယ်ချင်းမူကလည်းခြေကုံတုပ်ပြီးတော့ပြေးနိုင်တာထက်ပင်များစွာမြန်နေပါသေးတယ်မြေရေကလည်းခြေပွားကိုမစင်မိပဲနဲ့သူတို့ရဲ့ရှေ့ကိုရောက်၍လေအလေကဲ့သို့ပျောက်ကွယ်သွားကြပါတယ်ဒီနှစ်ယောက်ကဘိုးဘိုးထော်ကျုပ်ပြောတဲ့လှိုင်းစီအဆင့်ကိုရောက်နေပြီငါအေးစင်ကိုမရောက်နိုင်သေးဘူးသူတို့ငါတက်အများကြီးခွန်အားတာတာပဲအိမ်ယောက်ကလည်းမျက်လည်မှာပြေးနေရင်မှတိတ်မကြလိုက်ပဲနဲ့ချင်းမှုကိုကြောတက်သွားပါရီအဲ့ဒီလိုမျိုးကြောတက်ပြီးတော့နဲ့မြေကမ်းဘေးကိုချိုးခွေပြေးလာကြပါရီသူ့ကိုရှေ့မှာစီး၍တားရန်ကြံနေကြတာကတော့အတိတာကြီးဖြစ်ပါရီချင်းမှုနောက်လေးကြီးလိုက်တဲ့အခါမှာတော့လေမြင့်ကိုင်းသားတယောက်လိုက်လာတော့ကိုတွေးလိုက်ရပါရီဘေးဘက်ချမ်းမှာတော့နောက်ထပ်2ယောက်ကလည်းတောင်ကြားလေးမှာဖြတ်တန်း၍ဘေးဘက်တော့တစ်ပင်တက်ပြောင်းများပေါ်မှာစုံကူပြေးလွှားရင်းနဲ့လိုက်လာကြပါရီဒါပေမဲ့လည်းသူတို့ကလည်းအခုလိုမျိုးအားကြကြီးမပြေးနိုင်ပဲနဲ့မြေပြင်မော်ကိုဆင်း၍အသက်ယူလိုက်ကြပါရီဒိုသီတိုင်အောင်ချင်းမှုကိုတော့တက္ကနာအတွင်းဖြတ်ကျော်သွားပြီးသူ့ရှိကိုပန်း၍ပြေးလာကြပါရီသူတို့ဖြတ်တာခံလို့မဖြစ်ဘူးသူတို့ကိုနောက်ချန်ခဲ့ပြီးတော့ရွာကိုရောက်ဖို့လိုတယ်ဘဝကိုကယ်ဖို့ဘိုးမာတို့ကိုတောက်ခေါ်ရမယ်ချင်းမှုကလည်းအန်တင်းတင်းကျိတ်၍မြေကမ်းဘေးမှာရွာကတောအုပ်ထဲကိုတဟုန်ထိုးပြေးဝင်လိုက်ပါရီမြေကမ်းဘေးတိုင်းဆက်ပြေးနေလျင်တေချာပေါက်အမိခံရပါလိမ့်မယ်မျက်လည်မှာ2ယောက်ကလည်းအတော်လေးမြန်ပါတယ်တောအုပ်ထဲကိုပြေးလိုက်လာသူ2ယောက်ကလည်းအနေငယ်ပူနေပါရီသူပြေးပါ၍တောအုပ်ထဲကိုပြေးဝင်ချင်းတီတာသူ့တက်တစ်ခုတည်းတော့ရွေးချယ်စရာဖြစ်ပါရီမိစ္ဆာကောင်းလေးမင်းနဲ့တမင်တက်တဲ့မိစ္ဆာမလွတ်မယ်ထင်မနေနဲ့
ချင်းမူတော်လေးကိုဝင်ပြေးလာတဲ့အခါမှာတော့အိမ်ညာလောက်မှရှိတဲ့ကောင်းလေးနှစ်ယောက်ထံမှတယောက်ကလည်းအရှင်ကိုမြင်၍ပြေးလာလိုက်ပါတယ်။ဒါပေမဲ့လေသူကလည်းတလန်းနဲ့နောက်ကျသဖြင့်တမင်အသွင်နဲ့ချင်းမူကလည်းသူ့ကိုကြော်ပြေးသွားပါတော့တယ်။မလာနဲ့ဒီကောင်မလွတ်ပါဘူး။မြေတဲပြေးလိုက်လာတဲ့ခေါင်းဆောင်ကောင်းလေးနဲ့ကောင်မလေးကတော့မတုံမလုံးမျက်နှာနဲ့တော့ရှိနေကြပါတယ်။ကောင်မလေးကလည်းခတ်တော်ရေမော်ရင်းနဲ့အင်ကြီးလက်အုပ်ကိုဝေ့ရမ်းပြီးတော့ရုတ်တရက်အရှင်မြည်၍တစ်ပင်ထိပ်ပြားပုတ်ကိုခုံတက်လိုက်ကငှက်တကောင်ပြန်တန်းနေတဲ့သူတလက်လက်နဲ့ပြေးလိုက်သွားပါတယ်။အခြားတစ်ဖက်မှာတော့ကောင်လေးကလည်းအခြား၃ယောက်ကိုညွှန်ကြား၍ချင်းမူကိုဝိုင်းပြီးတော့ပတ်မိအောင်လို့လိုက်ခိုင်းလိုက်ပါတယ်။ချင်းမူကလည်းဘလောက်ပဲအသေးအတန်ပြေးလွှားတော်လေအင်ကြီး၅ယောက်ကိုမျက်ခြေမဖြတ်နိုင်ခဲ့ပါဘူး။အဲ့ဒါအပြင်ဒုက္ခိတဘိုးဘကြီးရွာနဲ့ဝေးတာတက်ဝေးရဘက်ကိုဆက်လက်ပြီးတော့ပြေးလွှားနေရပြီးတော့မဟာမျိုးပြည့်ရဲ့အတွင်းပိုင်းကိုရောက်မှန်မသိရောက်လာခဲ့ပါတယ်။ဒုက္ခိတဘိုးဘကြီးရွာမှာနေထိုင်ခဲ့တဲ့14နှစ်15နှစ်အတွင်းမှာအဝေးဆုံးရောက်ဘူးတာက3မိုင်ခန့်အထီးသာဖြစ်ပါတယ်။အခုကတော့သူကအဲ့ဒီနေရာတက်ကျော်လွန်သွားပြီဖြစ်ပြီးတော့မြင်ကွင်းများကလည်းသူ့အတွက်ပို၍စိမ့်လာပါတယ်။တစ်ချိန်တည်းမှာပဲပတ်ဝန်းကျင်ကလည်းလူတော်လမ်းမေမမြင်ရတော့ဘဲနဲ့ပို၍ခေါင်းတီးလာပါတယ်။ချင်းမှုဆက်ပြေးနေရင်လည်းမြင်ကွင်းထဲကိုဂျိုင်းဝဲလွင်ပြင်တစ်ခုကတိုးဝင်လာပါတယ်။အဲ့ဒီလွင်ပြင်ရဲ့ထူထပ်စွာပေါက်နေတဲ့တစ်တော်ပင်များအကြောင်းမှာတမင်တအုပ်ရှိနေတာကိုသူကမြင်လိုက်ပါတယ်။ဒီစုံတစ်ခုကိုစဉ်းစားမိပြီးတော့အဲ့ဒီညကိုအလင်းမြန်ပြီး၍တမင်အုပ်ထဲရုံးတော့ဝင်လိုက်ပါတယ်။တင်းမြတ်နဲ့ရင်ထဲတစ်ခုကလည်းပဝန်းကျင်တစ်ခုကိုပြန့်နှံ့သွားပြီးတော့မိန်းကလေးတယောက်ကလည်းအင်ကြီးလက်အုပ်ကိုတစ်ဖြက်ဖြက်လွန်ရင်မြေပေါ်ကိုဆင်းသက်လာပါတယ်။ရှေ့တရှုမှာတော့တမင်အုပ်ကိုကြည့်ပြီးအဲ့ဒီမိန်းကလေးကမျက်မှောင်ကျုပ်သွားပါတယ်။မိစ္ဆာကောင်လေးဘယ်ရောက်သွားလဲ။ဂိုင်းတူချင်းမှုရဲ့ခံကောင်လေးတယောက်ကလည်းမေးရင်းနဲ့တယောက်ပြီးတယောက်ရောက်ရှိလာကြပါတယ်။မိန်းကလေးကလည်းနှက်ကန်ဆူရီပြောလိုက်ပါတယ်။ထင်တယ်ဒီကောင်လေးကတမင်အုပ်ထဲရောဝင်သွားတာဖြစ်မယ်။ဒါဆိုတမင်တွေအကုန်လုံးကိုတက်ပြတာပေါ့။သူတို့ကလည်းတမင်အုပ်ထဲကိုပြေးပြီးတောင်မြောက်ကိုလွှဲကရမ်းခုန်လိုက်ပါတယ်။အညာတော်ခင်းမိတ်စွာတက်ပြက်ပြက်လိုက်ကြပါတယ်။တမင်များကလည်းအမြန်ပြီးတော့လေအဲ့ဒီကောင်လေးများတော့မမြန်ပါဘူး။သူတို့9ယောက်စလုံးကလည်းဝิญဉ်ခန္ဓာကိုယ်များပိုင်ဆိုင်ထားကြပြီးတော့အတော်လေးကိုအားမြင်တဲ့တိုင်တမများဖြစ်ပါတယ်။တမင်များကလည်းအရက်မျက်နှာအနံကိုပြေးလွှားနေကြတော့လေတွေးချောင်းစီးတဲ့တပ်ပွဲမှာလုံးမြောက်ရန်မဖြစ်နိုင်ပါဘူး။များစွာမကြလိုက်ပဲနဲ့တမင်အုပ်မှာတကောင်မီတကောင်တက်ပြက်ခံလိုက်ရပါတယ်။ဝလုံးတော့ကဖြစ်နေတဲ့တမင်အုပ်ထဲမှာရုတ်တရက်လူတန်းထွက်ပေါ်လာပါတယ်။မင်းတို့ကတမင်တွေလည်းတက်ရှိပဲလို့ပြောခဲ့တာမဟုတ်ဘူးလား။အဲ့ဒီတန်ကလည်းမေးလိုက်ပါတယ်။ငါ့ရဲ့ဘဘကတမင်တကောင်ပဲတက်တာမင်းတို့ကြတော့တမင်စအိုလုံးကိုတက်ပြင်းနေတယ်ဘယ်လိုလုပ်ပြီးတော့မင်းတို့လူမျိုးတွေကငါတို့ကိုမိစ္ဆာလမ်းစဉ်လိုက်တဲ့လူတွေလို့ပြောနိုင်ရတာလေအဲ့ဒီမှာပဲမိန်းကလေးရဲ့မျက်လုံးများကအယောင်တက်သွားပြီးတော့ခြေစွမ်းအိမ်စု၍သူ့ရဲ့ဓာတ်ရှည်ကိုပြက်လော်လိုက်ပါတယ်ကြားပြူကြီးကဓာတ်စွမ်းအိမ်ကိုရစ်ပြီးတော့ရွှေရောင်အလင်းတက်မြောက်ပြန့်နှံ့သွားပါတယ်ဓာတ်ရှည်ကလည်းသူ့ရဲ့လက်ထဲမှာပြန်ဝဲထွက်ခွာသွားပြီးတော့တမင်အုပ်နဲ့အတူကစုံဆိုင်ပြေးနေတဲ့ချင်းမူတန်ကိုထိုးဆိုင်သွားပါတယ်ချင်းမူကလည်းသူ့ရဲ့ထံကိုဝင်လာတဲ့ဓာတ်ရှည်ကိုခန္ဓာကိုယ်တွန်းလိုက်၍ရှောင်တိန်လိုက်ပါတယ်။ဒါပေမဲ့လည်းသူမထင်ဓာတ်ကတော့ဓာတ်ကလည်းတင်းရှောင်တဲ့ဘက်ကိုဥတီချံပြောင်းပြီးတော့ဆက်လက်တိုးဝင်လာပါတယ်။ဒါဘလို့ပညာမျိုးလေချင်းမရဲ့ကောင်းထဲမှာတော့ဝေခွဲမရဖြစ်သွားပါတယ်။ကြီးရတာကတော့တာမန်တိုင်းပညာနဲ့တော့မတူပါဘူး။ဘဘသားတက်သမားပြောဖို့တော့ကတော့ကောင်းငင်နဲ့တိုင်းကလန်ယိုတိုင်းပညာရဲ့အထွတ်အထိပ်ရောက်ပြီးမှထုတ်သုံးနိုင်ကြတယ်။ဒီကောင်မလေးရဲ့တိုင်းပညာကလည်းဘဘသားတက်သမားထက်အများကြီးနှိမ့်ကြတာကိုဓာတ်ရှိကလည်းထိုးဆိုင်ရန်ပြေးဝင်အလာမှာတော့ချင်းမူကမြေပေါ်ကိုပြပြဝှေ့ချ၍ကတိလေးရှောင်းတိန်လိုက်ပေါ်ရင်အဲ့လိုမျိုးရှောင်းတိန်လိုက်တဲ့အခါမှာတော့ဓာတ်လက်ကယုံမှာတော့ကျိုးမြင့်သေးသေးလေးတခုတွေ့တန်းနေတာကိုဖြတ်ကနေတွေးလိုက်ရပါတယ်အဲ့ဒီကျိုးမြင့်ရဲ့တစ်ဖက်ကဓာတ်နဲ့ဆက်နေပြီးတော့အခြားတစ်ဖက်ကလည်းကောင်မလေးရဲ့လက်ထဲမှာရှိနေပါတယ်အဲ့တော့ကပို့ပြီးတော့မြင်တဲ့ကဲ့သို့ပါလျော့တင်းငယ်ပြီးတတိပြုတ်မြန်ခဲရင်လှပါတော့တယ်